ကိုယ်တော်ယနေ့အမှုပြုတော်မူပါသားတော်မြတ်ယေရှု၏မြတ်သောနာမကိုပြု၍ဆုတောင်းပါ၏အာမင်ကျွန်တော်ဒီနေ့အကြောင်းဝင်ခဲ့ခြင်းလဲဆိုရင် faithfulness သစ္စာရှိခြင်းအကြောင်းဝင်ခဲ့ခြင်းပါတယ်နော်မဖြစ်လို့လဲလို့ပြောတဲ့အခါမှာကျွန်တော်နောက်ဆုံးသောကာလမှာနှစ်တိခန်းကြီးသုံးတစ်ကနေ၅ကိုကျွန်တော်ကြည့်တဲ့အခါမှာတွေ့ရတယ်ဆိုရင်နောက်ကာလသည်ခင်းသောကာလဖြစ်သည်ကိုဒီမှာဆိုအဘယ်သို့နည်းဟုကလူတို့သည်ကိုကိုချစ်တော်သူမွေကိုတတ်မဲ့တော်သူဝါကြွားတော်သူထောင်လွှားစော်ကားတော်သူသူ့အသည်ကိုရှုံချတော်သူမိဘစကားကိုနားမထောင်တော်သူကျေးဇူးမသိတော်သူတန်ရှင်းခြင်းမရှိတော်သူပဂတိကျင်နာဆုံးမဲ့ခြင်းနှင့်ခင်းတော်သူရံညှိုးဖွဲ့တော်သူချောဆတတ်တော်သူကိုအင်းဒီကိုမချုပ်တီးနိုင်တော်သူပြင်းထန်တော်သူသူတော်ကောင်းကိုမုန်းတော်သူသစ္စာကိုဖျက်တတ်တော်သူတတိပေးခြင်းကိုမခံတော်သူမာမနနှင့်ယဉ်မှုတော်သူဘုရားသခင်ကိုနှစ်သက်တည်တဲ့ကာမဂုဏ်ခံစားခြင်းကိုတိုင်းနှစ်သက်တော်သူဘုရားဝန်း၌မွေလျော်ဆောင်ရွက်မွေလျော်ခြင်းတကူကိုယဉ်ပယ်တော်သူဖြစ်ကြလိမ့်မည်တဲ့ထိုသူတို့ကိုရှောင်တော်ဟိုတလောကလေဆရာဒေးဗစ်ပေါ်နှုတ်ကပတ်တရားတော်ဝင်ငါသွားတယ်ရှောင်ရမယ့်အရာနဲ့နော်ကျွန်တော်ကသူနှုတ်ပတ်တရားတော်ဝင်ငါတော်ထွေးရယ်နော်ဒါဒီနေ့နောက်ဆုံးသောကာလထဲမှာကျွန်တော်ဖြတ်တန်းနေတဲ့ချိန်ကာလလောကကြီးကအမောင်တွေရန်ထူထပ်နေတဲ့ချိန်ကာလမှာဘုရားရှင်ကကျွန်တော်တို့ကိုအလင်းရဲ့ဂုံယေရှုတွေကိုတဲ့ဖော်ပြဖို့ရွေးချယ်ထားတာဖြစ်တယ်နော်ဘုရားရှင်ရဲ့ကုနာဂုံအင်္ဂါကျွန်တော်ကုနာတွေကိုကျွန်တော်ကုနာထင်ရှားဖို့ကျွန်တော်တို့ကိုခေါ်ထားတာဖြစ်တယ်နော်ဆိုတော့ဒီနေ့ကျွန်တော်တို့ကသစ္စာရှိစွာနေဖို့ဘုရားရှင်ကအလိုရှိတယ်။နော်သစ္စာရှိခြင်းကဒီနေ့ဘုရားရှင်ကကျွန်တော်ဒီမှာနော်အလိုအပ်ခြင်းအလိုအပ်ဆုံးသောအရာဖြစ်တယ်။နော်ဒီနေ့ကျရင်ကျွန်တော်တို့ကိုဘုရားခင်ကစီးကြိုတဲ့အခါမှာဘယ်လိုစီးကြိုမလဲဆိုရင်သာဓုသစ္စာရှိသောမေတ္တာကောင်းဆိုပြီးတော့စီးကြိုမှာဖြစ်တယ်။ကျွန်တော်တို့ကတကယ်ပဲခုနဘုရားခင်ရှင်မှာသစ္စာရှိတဲ့သူတွေဖြစ်ဖို့အခုတည်းကနေကျွန်တော်အသက်တာကိုပြင်ဆင်ဖို့လိုပါတယ်နော်ဆိုတော့ကျမ်းစာမှာပြောရဲဆိုရင်တုတ်တန်ကျမ်းခိုင်း28အငယ်20မှာသစ္စာဆောင်တော်သူသည်ကောင်းကြီးမင်္ဂလာနှင့်ကြွယ်ဝလိမ့်မည်နော်ဒီနေ့ကျမ်းစာကပြောထားတယ်သစ္စာဆောင်တော်သူသည်ကောင်းကြီးမင်္ဂလာနှင့်ကြွယ်ဝလိမ့်မည်နော်ဒီနေ့အရာရာ၌ဘုရားရှင်ကကျွန်တော်တို့ကိုသစ္စာရှိဖို့လိုချင်တယ်နော်မသက်ခိုင်း25:17မှာပြောရဲဆိုရင်အရှင်ကလည်းသာဓုသစ္စာရှိသောငေသားကောင်းသင်သည်အမှုငယ်၌သစ္စာဆောင်လေပြီများစွာသောအမှုခွင့်ကိုသင်၌ငါအပေးမည်သင်၏သခင်နှင့်အတူစည်းစိမ်ကိုဝင်စားလောဟုမိန့်တော်မူ၏ဓမ္မကျမ်းစာမှာပြောရဲဆိုရင်အမှုငယ်၌ကျွန်တော်သစ္စာဆောင်တဲ့အခါမှာဘုရားရှင်ကများစွာသောအမှုခွင့်ကိုကျွန်တော်နဲ့အပေးမည်ဒီအပြင်ပြောရဲဆိုရင်သူနဲ့အတူစီးစိမ်ဝင်စားဖို့ဘုရားရှင်ကကျွန်တော်တို့ကိုအခွင့်ပေးမယ်နော်ရှင်လူကာခွင့်ရ16အငယ်10:12ကိုဖတ်တဲ့အခါမှာနော်ဒါပဲတွေ့ရပါတယ်အနှင်းငယ်တော်မူ၌တစ္ဆာရှိတော်သူသည်ကြီးသောအမှု၌လည်းတစ္ဆာရှိမည်အငှင်းငယ်တော်မူ၌တစ္ဆာမရှိတော်သူသည်ကြီးသောအမှု၌လည်းတစ္ဆာမရှိနော်ကျွန်တော်ကဘုရားရှင်ကကျွန်တော်တို့အသေးစိတ်ကြည့်တဲ့ဘုရားရှင်ဖြစ်တယ်ဘုရားရှင်ကကျွန်တော်ကကြီးမားတဲ့အမှုကြီးကိုလုပ်ဖို့ရန်အတွက်ကျွန်တော်ကသစ္စာမရှိဘူးဆိုရင်ကျွန်တော်ကဒီနေ့ကြီးမားတဲ့အမှုကိုဘုရားရှင်ကျွန်တော်အမှန်မဟုတ်ဘူး။နော်။ကျွန်တော်ကအမှုငယ်ပြုရတဲ့နေ့ကိုမထီမဲ့မင်မပြုနဲ့။ကျွန်တော်ဟုံးစင်းကနေကျွန်တော်စပြီးတော့စလာတယ်။နော် seriously ကျွန်တော်ကိုကိုယ်လာတဲ့ကောင်ဘုရားရှင်ကဒီကိုတဆင့်ဖို့ဆောင်ပေးတယ်။ကျွန်တော်ဒီနေရာမှာလည်း seriously ကျွန်တော်ကဘုရားခင်ရဲ့ဘုရားရှင်ဘုံမှာသစ္စာရှိပြီးတော့ကျွန်တော်လှုပ်ဆောင်မယ်ဆိုရင်ဘုရားရှင်တီးတဲ့ကြီးမားတဲ့ level ကိုဆက်ပြီးတော့ပို့ဆောင်အောင်မှာဖြစ်တယ်လို့เนาะဒါအောင်ဒီနေ့အမှုငယ်၌တစ္ဆာရှိရင်တဲ့ကြီးသောအမှုကိုထပ်ပြီးတော့အံ့မယ်တဲ့เนาะအနည်းငယ်သောအမှု၌တစ္ဆာမရှိသောသူသည်ကြီးသောအမှု၌လည်းတစ္ဆာမရှိဘူးတဲ့ကျွန်တော်ဒီနေ့တစ္ဆာရှိသလားကျွန်တော်ကိုယ့်ကိုပြန်စဉ်းစားဖို့လိုပါတယ်เนาะနောက်ပြီးတော့ပြောရစေတို့ဖြစ်မမြဲသောစီးစိမ်ကို300တွင်တင်တို့ဒီသစ္စာမရှိရင်မှန်သောစီစဉ်ကိုတင်တို့၌အဘယ်သူအံ့မလဲ။နော်ဘုရားရှင်ပေးထားတဲ့ကျွန်တော်စီစဉ်တွေကိုသုံးဆွဲတဲ့ခါမှာလေ။နော်
တကယ်ပဲသစ္စာရှိစွာနဲ့ကျွန်တော်မသုံးဆွဲရင်ကောင်းသောဘာနာထင်းဆိုတာငွေပဲထိန်းတာမဟုတ်ဘူးလိုအပ်တဲ့နေရာမှာလဲလိုအပ်တယ်လို့ကျွန်တော်အသုံးပြတတ်ဖို့လိုတယ်နော်ကျွန်တော်လိုအပ်တဲ့နေရာမှာလိုအပ်တယ်လို့အသုံးမပြဘူးဆိုလဲဘုရားရှင်ကလေကျွန်တော်ကိုဆက်လက်ပြီးတော့လဲတိုးပွားစီမှာမဟုတ်ကျွန်တော်ကအင်ဒီယားနာကိုရောက်တဲ့အခါကျတော့အရင်တော့ဒီမှာခုနကသူဆရာကဆူရှိ delivery လုပ်သွားတဲ့ဆရာပါနော်သူအင်ဒီယားနာရောက်သွားတဲ့အခါမှာသူစတဲ့home sale ရလူအယောက်20နဲ့စတယ်เนาะသူတစ္ဆာရှိချင်းနဲ့သူစလာတဲ့အခါမှာဒီနေ့သူ့ရဲ့အသင်းတော်ကြီးကပါလဲဆိုရင်လူ1500ရှိတယ် Sunday school class ပဲ900ရှိတယ်เนาะသူအဲ့လိုမစတဲ့အခါမှာဘုရားရှင်ကကောင်းကြီးပေးတယ်တစ်ဆင့်ပြီးတစ်ဆင့်ကောင်းကြီးပေးတဲ့အခါမှာသူတို့အခုဝယ်ထားတဲ့ကိုယ်ကဘုရားကြောင်းကပါလဲဆိုရင်ဒေါ်လာ2,000ဧက30ဆိုတော့ကျွန်တော်ခုနအထင်းနဲ့သွားကြည့်လိုက်တဲ့ခါမှာလဲခုနတကယ်ကိုခုနနော်အကောင်းဆုံးသောအရာတွေနဲ့ပြည့်နေနေတာကျော်သွားတွေ့ရတယ်။အတင်းသူအတင်းသားတွေကလည်းဆရာကိုတအား honor လုပ်တယ်။သူ့ရဲ့ယုံကန်းနဲ့ကိုကျွန်တော်ဝင်သွားတဲ့ခါမှာယုံကန်းမှာလဲခုနနော်သူတို့ခုနယုံကန်းတိုင်းမှာနော် facility ကအပြစ်ပဲ။အပြစ်ပဲ။နော်ဒီ furniture ကစားတကယ်အကောင်းစားတွေနဲ့ပြည့်လို့ဟာအကြီးရန်ချင်နူးတယ်နော်ပြီးတော့လည်းသူရဲ့ခုနကဒီဘေးနားမှာရေကတက်တာလေးတစ်လုံးရှိတယ်အဲ့မှာ energy drink ကအမျိုးစုံအပြည့်ပဲထည့်ထားပြီးဆရာတောက်ဖို့တယ်နားရှိတော့သူမိသည်ကြားပါစေနော်ကျွန်တော်တို့လင်မယားနေရောက်သွားတော့ကျွန်တော်တို့ကိုခုနကဆရာချိန်တာတောက်တယ်နော်ဘုရားရှင်ကသူတို့ချီးမြှင့်တယ်သူတို့အိန္ဒိယနောက်ရောက်ကစားသူတို့ကအဲလီမာတို့ကနေတော့အားတဲ့ကွ1 bedroom လေးကို1,300လောက်ပေးရတယ်။အိန္ဒိယနဲ့ရောက်သွားတဲ့ခါမှာ2 bedroom က400ပဲပေးရတယ်။နောက်တစ္ဆာရှိတဲ့ကောင်ဖျားရှင်ကသူတို့အခုကျွန်တော်သူကျွန်တော်ကိုခေါ်ပါတယ်သူရဲ့အိမ်။နော်တကယ်ကိုကဖျားရှင်ကသူ့ကိုချီးမြှောက်တာကျွန်တော်သွားတွေ့ရတယ်။နော်သူတို့သုံးဆွဲတဲ့ခါမှာလည်းမနှမျောဘူးဗျ။နော်ကျွန်တော်ချီးတာလေမနှမျောဘူးသူတို့ကဖယားရှင်အတွက်သူတို့သုံးဆွဲတဲ့ခါမှာမမျောဘူးသူတို့ဧက30နော်ဘောလုံးကွင်းသူတို့ကကစောက်တာတော့ဘောလုံးကွင်းကဘယ်လောက်ကုန်လဲဆိုရင်ဒေါ်လာ3,000ကုန်တယ်မမျောဘူးဆိုတော့ကျွန်တော်တွေ့ရတယ်အာအဲ့မှာကျွန်တော်ကကငါတို့လည်းလို့ဖယားရှင်ဗန္နာတော့နော်ဖြုံးတာတော့မဟုတ်ဘူးနော်သုံးဆွဲပြီးတော့သုံးဆွဲရတဲ့ level နဲ့တွားရင်ဖယားရှင်ထောက်ပံ့မှုကလည်းအစင်တဲ့အနောက်မှာရှိနေတယ်အာမင်နော်ဘုရားရှင်ကကျွန်တော်တို့တကယ်ပေးနိုင်ပါတယ်เนาะမပေးနိုင်တာမရှိဘူးเนาะဆိုတော့ဒီနေ့ကျွန်တော်တို့ကလုံရဲဘုံနဲ့တစ္ဆာရှိဖို့ပဲလိုတယ်เนาะဒါအောင်ကောင်းသောဘာနာတင်လို့ပြောတဲ့ခါမှာကျွန်တော်တို့ငွေကိုစုတဲ့အပြင်စနစ်တကျကျွန်တော်ကသုံးတက်ဖို့လေကျွန်တော်တို့လိုအပ်ပါတယ်เนาะဆိုတော့သူတို့ရဲ့ကုနာအတင်းတော်မှာเนาะကုနာ maintenance လုပ်မဲ့သူကို church ဘေးနားမှာသူတို့ကကုနာအိမ်လေးဝင်ထားပြီးတော့အဲ့မှာသူတို့ထားတာတကယ်တော့သူတို့တယောက်နဲ့တယောက် honor လုပ်တာကျွန်တော်တွေ့ရတယ် respect လုပ်တာတွေ့ရတယ် seriously ထားတာကျွန်တော်တွေ့ရတယ်တစ္ဆာရှိရှိနဲ့လုပ်နေတာကျွန်တော်တွေ့ရတယ်နော်ရေကန်လည်းရှိတယ်အဲ့မှာငါးတွေလည်းမွေးထားတယ်နော်နောက်ပြီးတော့ Christmas ဆိုရင်တဲ့သူတို့ဒီမှာဝက်6កောင်တတ်တယ်ဝက်6កောင်တတ်ပြီးမှ Christmas မလို့ရင် Christmas လို့ငါတို့မထင်ဘူးတဲ့ Amen နော်တို့တွေကကုနာတကယ်ပါပဲကုနာတကယ်ဒီကင်တွေကပါလုံနေကျွန်တော်သွားကြည့်တော့နော်သူကလက်သမားတတ်လဲတတ်တယ်ကွာကျွန်တော်ကကုနာအလုတ်သမားတွေငားပြီးတော့ကုနာအဆောက်မိဖို့ချောင်းတစ်ခုစောင့်နေတာတွေ့တော့အဆရာဒါကျွန်တော်ချင်းမျိုးသားတွေကုနာအလုတ်သမားတွေပဲလားမဟုတ်ဘူးတဲ့အဲ့ဒါဒီကင်နေတဲ့ Amen နော်တကယ်ကိုကုနာလေစိတ်နှလုံးပါလေသူတို့ကုနာအစီခံနေတာကျွန်တော်တွားတွေ့ရတယ်ဒီနေ့လေကျွန်တော်ကုနာအတင်းတော်မှာကျွန်တော်ဝိုင်းဝန်းပြီးတော့အတူတကွာအစီခံကြရအောင်တစ္ဆာရှိစွာနဲ့ကျွန်တော်ပါဝင်ကြရအောင်အာမင်တစ္ဆာရှိခြင်းအင်မတန်မှလိုပါတယ်နော်မနေ့ကကျွန်တော်ကုနာဟိုဦးအေကိုနဲ့တွေ့တော့ဦးအေကဆရာတို့ဖះเจ้าပင်တော့ဝင်မလဲသူကပြောတယ်ငါသူပြောတယ်နော်သူလည်းကွနာပါဝင်မယ်ထင်ပါတယ်ဆိုတော့သူကပြောလဲဆိုတော့
ဘယ်လောက်ရှိပြီလဲတဲ့ကျွန်တော်ရှိတဲ့အမောင့်ကိုပြောပြတာပေါ့နော်အဲ့ဒါဆိုတော့ဘယ်ရောက်မလဲတဲ့ဆိုရင်ခုနကပါပြောဆိုရင်သင်သားတယောက်စီတိုင်းကိုမေးပါတဲ့သူကကျွန်တော်ကဒါဖျားရှင်စကားပြောတာပဲနော်တယောက်စီတလားကိုဘယ်လောက်ပါဝင်နိုင်မလဲဆိုတာကိုမေးပြီးတော့တဲ့အခုတည်းကနေစကြရအောင်တစ္ဆာရှိစွာနဲ့နော်ဖျားရှင်ကပြောတယ်တစ္ဆာဂတိထားရင်တစ္ဆာဝတ်ကိုပြူရတော့အခွင့်ကိုပြင်ဆင်ပေးမယ်ကျွန်တော်တွေကခုနရဲရဲတင်းတင်းနဲ့ငါကျွန်တော်ဒီလောက်ပြင်မယ်လို့ကျွန်တော်ကတစ္ဆာဂတိထားလိုက်ရင်အဲ့တစ္ဆာဂတိထားတဲ့ amount ကိုဖျားရှင်ကအချိန်တိုင်းဖျားရှင်ပြင်ဆင်ပေးမယ်ဖျားရှင်အရင်ကောင်းမြတ်တယ်ဖျားရှင်ဖြစ်တယ်เนาะတော့ဘုရားမတတ်နိုင်တဲ့အရာမရှိပါဘူးလို့เนาะတော့မမြဲသောလောကစီစဉ်ကို300တွင်သင်တို့ဒီတစ္ဆာမရှိရင်တဲ့မှန်သောစီစဉ်ကိုသင်တို့၌အပေသူအမနီတဲ့သူတပားမှု၌သင်တို့ဒီတစ္ဆာမရှိရင်နော်ဒီမှာသူကဒီတစ္ဆာရှိခြင်းကိုသူက3မိုင်းခွဲခြားထားတာကျွန်တော်တွားတွေ့ရတယ်ပထမအနေငယ်သောအမှု၌တစ္ဆာမရှိရင်ကြီးသောမှုမကမအပ်ဘူးတဲ့နောက်ချက်တော့မမြဲတဲ့ဒီလောကီစီစဉ်ကိုသုံးဆောင်တဲ့နေရာမှာတစ္ဆာမရှိရင်လေတဲ့မှန်သောစီစဉ်ကိုမအပ်ဘူးတဲ့နောက်ချက်တော့ခုနပါလို့ဆိုရင်သူတပားအမှု၌သင်တို့ဒီတစ္ဆာမရှိရင်အဘဲသူဒီအပိုင်ပေးမိနေ။နော်ဒီနေ့သူတပားကျွန်တော်အနံ့ထားတဲ့အမှုရာနိုင်လဲကျွန်တော်တစ္ဆာရှိဖို့လိုတယ်။နော်ကျွန်တော်ကုမ္ပဏီတွေမှာတော့အလုံးလုံးတစ်ခါမှလဲတစ္ဆာရှိဖို့လိုတယ်။နော်တကယ်ပဲကိုယ်ကတစ္ဆာရှိရင်ကျွန်တော်အကောင်းဆုံးလုပ်တဲ့ခါမှာကျွန်တော်ဟိုရောက်သွားတော့အာဆန်သူတို့ဘိုချက်ကိုကျွန်တော်လိုက်သွားတော့တေယုံဆရာကသူကစစ်ထွက်တရားဟောရလဲရမ်းမြန်တယ်။ဟာဖိုင်ယာပဲ။နော်ကြည့်တော့ Baptist Church တဲ့ကျွန်တော်ဟုတ်မဟုတ်ရဲ့လား။ကဲဖိုင်ရပြန်အော်တော်ကိုရိုက်ခေါ်တာကျွန်တော်စီမှာအော်တော်ကိုမခေါ်တောင်းတိုင်းเนาะအဲ့ဒီကခုနအားကြောင့်ပါပြောလဲဆိုရင်ဆရာတွေခုနအချိန်တိကျသူတို့ဖျက်ရှိခေါ်တာလေအဲ့ဒီကသူကသူပြောတဲ့အတိုင်းတော့မဟုတ်တော့အချိန်ကမတိကျတော့အချိန်ကလွန်နေပြီလွန်နေတော့ဆရာအောင်ဆရာပါပြောလဲဆိုရင်သူကဖျက်ရှိင်းနဲ့အမှုပြုနေတဲ့အချိန်ဆိုရင်နဲ့အတင်းသူအတင်းသားတွေနားလည်ပေးပါဖျားရှင်ကိုအလုံးလုံးခွင့်အချိန်လုံးလုံးစွာပေးပါတယ်အာမင်နော်ဆိုတော့သူကတကယ်ပဲကုနာဖျားခင်အတွက်ရဲဝတ်စွာသူနှုတ်ပတ်တရားတော်ဝင်ငှက်သွားတယ်ကျွန်တော်တွားတွေ့ရတယ်နော်ဒီနေ့ကျွန်တော်သက်တာထဲမှာ every area မှာသစ္စာရှိဖို့ဖျားရှင်အလိုရှိတယ်နော်ဘာပြောလဲဆိုရင် तू ကကုနာငါတို့ဘာလို့လို့ဖျားခင်အတွက်အကောင်းဆုံးလောက်ချရအောင်ဘယ်ကုမ္ပဏီမှာပဲလောက်ခဲ့လောက်ခဲ့အဲ့ဒီကုမ္ပဏီမှာငါလောက်ခဲ့တော့အဲ့ကုမ္ပဏီတွေကငါတို့အကောင်းဆုံးလောက်ခဲ့တယ်ဆိုတော့အရာပဲဖြစ်ပါစေနဲ့အာမင်နော်ဒီနေ့ကျွန်တော်ကဒါကကျွန်တော်ကုမ္ပဏီမဟုတ်ဘူးဒါကအားလုံးနဲ့သက်ဆိုင်တဲ့ဘုရားရှင်အိမ်တော်ဖြစ်တယ်အားကျွန်တော်ဒါကျွန်တော်မူပိုင်လည်းမဟုတ်ဘူးဆရာဒေးဗစ်လည်းမဟုတ်ဘူးကိုကြီးကျော်လည်းမဟုတ်ဘူးဆရာစောသက်ဦးလည်းမဟုတ်ဘူးဒါက body of christ ဘုရားရှင်အတင်းတော်ဖြစ်တယ်နော်တော့ကျွန်တော်အားရပါရဒီအမှုတော်မြတ်ထဲမှာကျွန်တော်ကအစေခံမယ်ဆိုရင်နော်ဘုရားရှင်ကတော့ဒီနေ့ဘုရားရှင်ကကျွန်တော်ကိုကြီးမားတဲ့အတိုင်းအတာကိုဘုရားရှင်ပြင်ဆင်ပေးมาဖြစ်တယ်နော်တမန်ကျမ်းစာမှာလည်းဒီတိုင်းမှာပဲနော်ကျွန်တော်တစ်ချက်တော့ကြည့်အောင်သုတ်တန်ကျမ်းမှာနော်တုတ်တန်ကြံခန်းကြီး22အငယ်29မှာဆောင်ရွက်စီအမှုကိုစူးစမ်း၍ပြီးစီးစီတတ်သောသူရှိသလားထိုသူသည်တာမညလူ၏အမှုကိုမဆောင်ရွက်ရှင်ဘီအမှုကိုဆောင်ရွက်ရ၏နော်ဒီနေ့ကျွန်တော်ကဆောင်ရွက်စီအမှုကိုစူးစမ်းပြီးတော့ဆောင်ရွက်တဲ့သူဘယ်နေရာမှာဖြစ်ဖြစ်ကျွန်တော်ဘယ်ကုမ္ပဏီမှာပဲဖြစ်ဖြစ်ကျွန်တော်ရှိတဲ့နေရာမှာအကောင်းဆုံးလုပ်တဲ့သူကတဲ့ကျမ်းစာဘာပြောလဲဆိုရင်တာမညအမှုကိုမဆောင်ရွက်ရဘူးเนาะဘာပြောလဲဆိုရင်ရှင်ဘီရဲ့အမှုကိုဆောင်ရွက်ရနိုင်မယ်ကျောင်းကျမ်းစာထဲမှာကျောပြန်ကြည့်လိုက်ကယောသတ်သူကကျွံမွားနေတဲ့သူ့ကိုမတရားရုံးစားခံရတာဒါပေမဲ့သူကအဲ့ဒီကုဏရောက်သွားတဲ့အိမ်မှာเนาะတကယ်ပဲသစ္စာရှိရှိနဲ့မခွန်မကပ်ပဲနဲ့လှုပ်တဲ့ခါမှာသူ့ကိုမြင်တဲ့ခါမှာ
ယုံကြည်စိတ်ချသွားတယ်။ယုံကြည်စိတ်ချသွားတဲ့အခါမှာခုနတအိမ်လုံးအမှုရာကိုဖျားရှင်ကသူ့အပ်တယ်။နော်ဒီအိမ်ပန်ရှင်ကအပ်တယ်။နော်ပြီးသွားတဲ့အခါကျတော့ခုနမတင်ရခုနဆွဆဲခံရပြီးမဲ့ဒုတိယအချိန်ခုနထောင်ထဲရောက်သွားတဲ့အခါမှာထောင်ထဲမှာလည်းသူကဒီအချင်းသားနဲ့ဆက်ဆိုင်တဲ့အလုပ်ရက်ကိုသူကပါလဲဆိုရင်ချီချီနဲ့အကောင်းဆုံးသူလှုပ်ဆောင်တယ်။အိမ်မှာတော့အိမ်အုပ်ဖြစ်တယ်ထောင်နေရာမှာထောင်အုပ်ဖြစ်တယ်။နော်ဒါကိုကျွန်တော်တွေ့ရတယ်ယုတ်တက်ကခုနဒီအမှုရာလေးတွေကတင်းမွဲတဲ့အမှုပဲတကယ်တော့ခုနတင်းငယ်တော့အမှုပဲဒါနဲ့ခုနသူခုတ်ကတ်လို့လည်းရတယ်ဒါမဲ့အကောင်းဆုံးလှုပ်ဆောင်တဲ့အခါမှာကြိုးစားပြီးလှုပ်ဆောင်တဲ့အခါမှာကျန်းစာထဲမှာပါတဲ့အတိုင်းကျွန်တော်ပါတွေ့ရစီတာမညာအမှုကိုတနေ့ကျတော့ထမ်းဆောင်တဲ့သူတယောက်တည်းအစင်းထဲမှာမပါဘူးဘုရင်ရဲ့အမှုကိုဆောင်ရရတဲ့သူတယောက်ဖြစ်လာတယ်ဆိုတော့ကျွန်တော်တွေ့ရတယ်နော်ဒီနေ့လည်းကျွန်တော်ခုနဖခင်เจ้าမှာပါဝင်တဲ့အခါမှာလေကျွန်တော်တစ္ဆာရှိစွာနဲ့ seriously ကျွန်တော်ပါဝင်ကြပါဘုရားရှင်ကကျွန်တော်ရဲ့ပါဝင်ခြင်းတစ္ဆာရှိခြင်းအားလုံးကိုဒီနေ့ဘုရားရှင်ကောက်လုံနေတယ်ဒါကအလုံးနဲ့မဆိုင်ဘူးပဲလေဒါဘုရားเจ้าပဲလေဆိုပြီးတော့မဟုတ်ဘူးနော်ကျွန်တော်ဘယ်နေရာမှာဖြစ်ဖြစ်အကောင်းဆုံးစူးစမ်းပြီးတော့ဆောင်ရွက်ရင်ဘုရားရှင်အဲ့ဒီအရာကိုမှတ်ထားဒီနေ့ကျရင်ကျွန်တော်ကဘုရင်ရဲ့အမှုကိုဆံပေါင်းရမယ်နော်တကယ့်ကိုဘုရားရှင်ကကျွန်တော်ကို position ကောင်းကောင်းကြီးနေမှာကျွန်တော်အစီခံရတော့ခွင့်ကိုပေးမှဖြစ်တယ်ကျွန်တော်တစ္ဆာရှိခြင်းပေါ်မှာဖျားရှင်ချင်းမြောက်တယ်နော်ဖျားရှင်ချင်းမြောက်တဲ့ခါမှာလေအခွင့်90တစ္ဆာရှိတဲ့သူပေါ်မှာနောက်ထပ်အခွင့်90ဖျားရှင်ချင်းမြောက်တယ်တစ္ဆာရှိခြင်းပေါ်မှာချင်းမြောက်တဲ့အမောင်းကကြီးမြတ်တယ်တစ္ဆာရှိခြင်းပေါ်မှာနော်တော့ဒီနေ့ကျွန်တော်တစ္ဆာရှိဖို့ဖျားရှင်ကလိုချင် every area မှာတစ္ဆာရှိဖို့လိုတယ်စိတ်အားကြီးတာကောင်းပါတယ်တော်တာတတ်တာလည်းကောင်းတယ်နော်ဒါပေမဲ့ဘုရားခင်ကပါလို့ဆိုရင်စိတ်အားကြီးခြင်းနဲ့မလုံလောက်တည်ဘူး။တော်ချင်းတက်ချင်းနဲ့လည်းမလုံလောက်တည်ဘူး။ချွတ်ချွတ်အယံတော်တဲ့တစ္ဆာမရှိဘူး။အယံတက်တဲ့တစ္ဆာမရှိဘူး။ဘုရားရှင်ဘာမှလုံးလို့မရဘူး။တစ္ဆာမရှိတဲ့သူကဘယ်နေရာမှမသူ့အတွက်ခုနနေရာမရှိဘူး။နော်ဘာပဲလုံလို့ကျွန်တော်တက်တာထဲမှာတစ္ဆာရှိကြရအောင်။အာမင်။နော်တော့အကောင်းဆုံးလုပ်ကြရအောင်။နော်ကျွန်တော်ဒီနေ့ဒီနေရာမှာလည်းကျွန်တော်ခုနအကောင်းဆုံးနော်ဇော်မြူလာကတော့သူကခုန music နဲ့ပတ်သက်ရင်သူကပြောစင်အကောင်းဆုံးလုပ်ချင်တယ် yes ဒါကမှန်နေနော်တော့ဒီနေ့လည်းကျွန်တော်ခုနဘာပဲလုပ်လို့ဒီနေရာမှာခုန body boss နဲ့ကျွန်တော်လာမလုပ်နဲ့နော်နှုတ်ဘတ်တရားကိုဝင်ရအောင်မယ်ဆိုရင်နှုတ်ဘတ်တရားတော့ကျွန်တော်သေချာပြင်ဆင်ကြရအောင်ချီးမွမ်းမယ်ဆိုရင်ချီးမွမ်းဖို့ကျွန်တော်တကယ်ပဲပြင်ဆင်ကြရအောင်ဆူတောင်းမယ်ဆိုရင်တကယ်ပဲခုနမစင်စားမစင်ကျင်ပဲနဲ့ကျွန်တော်ခုနအချင်းကြီးစကားတွေမပြောမနဲ့တကယ်ပဲလေးလေးလေးနဲ့ seriously ကျွန်တော်ခုနပါဝင်ကြရအောင်အာမင်နော်ဒီနေ့ကျွန်တော်ခုနလေးလေးနဲ့နဲ့ကျွန်တော်တစ္ဆာရှိရှိလုပ်မယ်ဆိုရင်ဒီနေ့ကျရင်ဖျားရှင်ရတော့ကျွန်တော်ကိုကြီးကြီးမားမားကျွန်တော်အစီခံမှုဖြစ်လာနိုင်မယ်နော်အာမောင်နဲ့မဟုတ်တော့ဘွာဒါဒီလူတွေခုန music လည်းနားမလဲငါတီးလဲရတာပဲဆိုပြီးတော့ဒါတားရှောင်းလို့ရင်ဖျားခင်ရှိပုံမှာကျွန်တော် seriously မရှိဘူးသစ္စာမရှိဘူးနော်တော့ဒီနေ့ကျွန်တော်ကနှုတ်ပတ်တရားပြင်ဆင်မယ်ဆိုလဲတကယ်ကုနာ seriously နော်ဖျားရှင်ကိုကျွန်တော် shut down ဆက်ကပ်ပြီးတော့ကျွန်တော်နှလုံးသားပါလင်းနဲ့ကျွန်တော်ဝင်ကားရအောင်နော်တော့ဒါအရေးကြီးပါလေနော်ဆိုတော့ဇာခရီခန်းကြီးလေးငယ်တစ်ချိန်မှာအမှုငယ်ပြူတော်နေရက်ကိုအဘဲသူသည်မထီမဲ့မည်ပြူရသည်။နော်ဒီနေ့ကျွန်တော်ဘာပဲလုပ်လို့ဆူရှိပဲလေးလေးပကံမဲ့စစ်စစ်ဟိမဲ့ချက်ချက်ကျွန်တော် seriously ကျွန်တော်လှုပ်ဆောင်ကြရအောင်။ရှိတဲ့နေရာမှာကျွန်တော်တစ္ဆာရှိကြအောင်။အချိန်ကိုမခုံမကပ်ပဲနဲ့ကျွန်တော်လှုပ်ဆောင်ကြရအောင်။နော် extra mile ကျွန်တော်ပို့ပြီးတော့လှုပ်ချင်လှုပ်ဆောင်ကြရအောင်။နော်တော့တမန်ချန်စာထဲမှာတစ္ဆာနဲ့ယက်တည်ခဲ့တဲ့သူတွေအကြောင်းကိုကြည့်တဲ့အခါမှာဖျားရှင်ကသူတို့ကိုအကြီးမားဆုံးချီးမြှင့်သွားတာကျွန်တော်တွေ့ရတယ်။နော်တစ္ဆာရှိခြင်းကခုနဝိညာဉ်ပကတိနဲ့ဆက်ဆိုင်တဲ့ one of the fruit of the spirit လည်းဖြစ်တယ်တစ္ဆာရှိခြင်းနော်ဝိညာဉ်လူမှာရှိတဲ့လက္ခဏာတစ်ခုဖြစ်တယ်တစ္ဆာရှိခြင်းဆိုတာဘလောက်ပဲခဲခဲရင်ရင်ဘလောက်ပဲချင်းချောက်ချောက်ဘလိုမျိုးပဲချိန်နေနဲ့တွေးရဖောက်ပြန်ခြင်းမရှိဘူးရင်းရင်ခြင်းမရှိဘူးအပေးယူမလို့အစိုးတိတိုင်ရက်တည်သွားတာဖြစ်တယ်
ကျွန်တော်ကျမ်းစာထဲမှာပြန်ကြည့်လိုက်တဲ့အခါကျတော့ဒံယေလတို့ဘုရားရှင်မောတစ္ဆာရှိတယ်။တင်းနေသောအမှုမှာပင်တစ္ဆာရှိတယ်။အစားတော့ပဲစဉ်းစားကြည့်လေ။ဘုရင်ကငါ့ကိုအကောင်းဆုံးကြွေးတာဘုရင်လည်းအားနာစရာကြီး။နော်။ဒါပေမဲ့ခုနကပါဆိုရင်သူ့ရဲ့ခန္ဓာကိုယ်ကိုတဲ့ဒီအစားတော့တည်နေမညင်ညူးစေခြင်းဘူး။နော်။ဘယ်သူမှတော့မမြင်ဘူး။ဒါပေမဲ့ခုနကဘုရားရှင်မြင်နေနော်အဲ့ဒီပုံမှာသူရက်တီးလိုက်တဲ့ခါမှာဘုရားရှင်ကအသေးငယ်သောအမှုလို့ကျွန်တော်ထင်ပြီးထင်ရပေမဲ့အဲ့ဒီຢာလေးပုံမှာရက်တီးလိုက်တဲ့အရာပုံမှာဘုရားရှင်ကဘလောက်ပေးလဲဉာဏ်ပညာစေစားပေးတယ်ဘာမှမဟုတ်တော့ကြည့်လိုက်တော့ဘာမှမဟုတ်ဘူးမဟုတ်တယ်လို့ပဲနော်အဲ့ဒီຢာလေးပုံသူရက်တီးလိုက်တဲ့ခါမှာဘုရားရှင်ပေးတဲ့ဉာဏ်ပညာ supernatural wisdom and knowledge ရိုးရိုးမဟုတ်ဘူးအဲဂရုပီမှာရှိတဲ့မာကုပညာရှင်နဲ့ဆယ်စားတာလေအာမင်ဖျားရှင်နေမနေရင်နေနောက်ကလာမပြောင်းလဲဘူးเนาะကျွန်တော်ကတော့ဒီလောက်လေးနဲ့တင်းနေမှမဟုတ်ဘူးဖျားရှင်အဲ့လောက်ထိအတိုင်းထာထိပေးနိုင်နေဆိုရင်ကျွန်တော်လည်းအဲ့လောက်ထိအတိုင်းထာထိရယူကြရအောင်သစ္စာရှိခြင်းပေါ်မှာဖျားရှင်ပေးမှာဖြစ်တယ်အာမင်เนาะအော်ဝေဘေเนาะသူတစ္ဆာရှိတဲ့ခါမှာဘုရားရှင်ပေးတဲ့ supernatural wisdom and knowledge တမကဘူး learning skill ဘာပဲတင်ရတင်ရဒံယေလအတွက်အခက်အခဲမရှိစာလိုက်နိုင်တယ်ညာတချို့တွေဒီအမေရိကရောက်ပြီးမှဆရာဝန်တွေစာမလိုက်နိုင်လို့ခုနမေဂျာပြောင်းသွားတဲ့သူတွေရှိတယ်ဟုတ်တယ်အများကြီးပဲရှိတယ်နော်ကျွန်တော်အတီးတယောက်ဆိုရင်ခုနကျွန်တော်အရင်ဗမာပြည်မှာပဲရှိသေးတယ်ခုန Texas မှာသူကလာပြီးတော့စစ်တင်နန်းလာတဲ့ရတယ်။မလိုက်နိုင်စစ်တင်နန်းမပြီးခင်ပြန်သွားတယ်။ဒိုင်လာတော့ဒီလိုမဟုတ်ဘူး။ Chaitis subject တင်လိုက်။နော်သူ့မှာဖျားရှင်ပြထားတဲ့ learning skill ရှိတယ်။နော်နောက်တစ်ချက်ကျတော့ခုနကပါလဲဆိုရင်ဖျားရှင်ပြထားတဲ့အကြီးဆုံးသောခုနကဉာဏ်ပညာပါလို့ဆိုရင် revelation knowledge တကယ်ကြတော့ခုနကအဲ့ဒါကဘယ်ကြောင်းမှမသိလို့မရဘူး။Yale's မှာလည်းမရှိဘူး Harvard မှာလည်းမရှိဘူး UCLA မှာလည်းမရှိဘူး။ဘုရင်ကြီးကသူ့ရဲ့အိမ်မက်ကိုမက်ပြီ။မက်တဲ့အချိန်မှာခုနအဲ့ဒီအိမ်မက်အတိတ်ပဲပြန်ခိုင်းတော့မာကုပညာရှင်တွေကပြောလဲဆိုရင်အိမ်မက်ကိုပြောတဲ့အတိတ်ပဲပြန်ပြီးမယ်။ဒါဘုရင်ကြီးကမရအောင်တော်တော် ጓ ကြတဲ့ဘုရင်ပဲ။နော်။အိမ်မက်လည်းမပြောဘူး ጓ တဲ့။အနဲ့အတိတ်ပဲပြန်ဆိုတော့မာကုပညာရှင်တွေကပြောလဲဆိုရင်အဲ့ဒါကတော့ဖះနဲ့ဆက်ဆံတဲ့သူတွေမှာပဲဒီမှုရောက်တတ်နိုင်လိမ့်မယ်။ဖះပဂတိဆက်ဆံတဲ့သူ။နော်။ဒါမင်းဒီနေ့ကျမ်းစာဘာပြောလို့ဆိုရင်ကျွန်တော်ကိုအရှင်ပေတုဩဝါစာမှာကျွန်တော်တွေကဒီကနေ့ဖះပဂတိဆက်ဆံနိုင်တော့အခွင့်ကိုရထားတဲ့သူတွေဖြစ်တယ်။အာမင်။နော်။အဲ့ဒီအချိန်မှာခုနဘသူမှခုနဒီအရာကိုမဖော်ပြနိုင်ဘူး။အဲ့ဒီအချိန်မှာဒိုင်လာညဘက်သူဆူတောင်းတဲ့ခါမှာဖះရှင်ကနော် the whole revelation အိမ်မက်နဲ့ revelation ကိုပေးတယ်ရတဲ့ခါမှာဒံယေလကအတော်တယ်ကွာလို့မပြောဘူးဘုရင်ကြီးကတော့ခုနအော်တဲ့အချိန်မှာဒါကျွန်တော်တော်လို့မဟုတ်ဘူးတဲ့ဒါဖခင်သခင်ပေးလို့ကျွန်တော်ပြောနိုင်တာဖြစ်တယ်နော်ဒီနေ့လေကျွန်တော်တက်တာမှာအရန်ရည်ကြည့်တယ်ဘုရားရှင်ကချီးမြှောက်ပြီဆိုကျွန်တော်ခြေလောက်မလွတ်သွားဖို့လည်းရည်ကြည့်တယ်ဘုရားရှင်ကောင်းကြီးပေးပြီဘုရားကြောင့်မရောက်လာဘူးလေဘုရားကြောင့်မရောက်လာဘူးမရောက်လာတဲ့ဆင်းရဲတွေမှာလည်းမပါဖို့ရည်ကြည့်နေဒါကျွန်တော်ကဘမာရီမမဖြစ်တဲ့အောင်မြေဘယ်ဝတ်လို့ကျွန်တော်ဆောက်တူဖတ်တဲ့ကမှာအဲ့ဒါအမေရိကန်မှာလည်းဖြစ်တယ်အာဖရိကမှာလည်းဖြစ်တယ်အဲ့ဆရာရင်းတာနော်တော့ဒီနေ့ကျွန်တော်ကတက်တာတည်းမှာဖယားရှင်ကလေကျွန်တော်ကိုချီးမြှောက်တယ်ကမှာလေထောင်သွားတဲ့စိတ်ပေါက်အောင်ချီးမြှောက်နိုင်နေနော်အောက်ချီလွတ်သွားလောက်အောင်ဖယားရှင်ချီးမြှောက်နိုင်တယ်ကျွန်တော်အဲ့ချီးမြှောက်ခြင်းပေါ်မှာဆက်ပြီးသစ္စာရှိဖို့လိုတယ်ဆက်ပြီးသစ္စာရှိပါနော်ဖျားရှင်အလုပ်လုပ်ခြင်း ਨੇ ကျွန်တော်တို့တစ္ဆာရှိဖို့အရေးကြီးပါလေ။နော်ဆိုတော့ခုနဒိုင်လာတက်တာကိုပြန်ချိလိုက်တဲ့ခါမှာဒိုင်လာတစ္ဆာရှိတယ်။နောက်ပြီးတော့သူ့ကိုပြောလဲဆိုရင်ခုနအရက်30အတွင်းနဲ့ဘယ်ဖျားကောင်မှတနိုင်ငံလုံးမှာရှိတဲ့သူတွေဘယ်သူမှမဘယ်ရောင်ကောင်နော်မကိုကွယ်ရဘူးလို့ပြောတဲ့အချိန်တလပဲနော်ဒိုင်လာသူ compromise လုပ်လို့ရတယ်ကိုတော့တည်တယ်တလပဲလေတလနဲ့ချင်းတဲ့တွင်အခုဆိုဘလူးကမ်းလဲဆိုရင်စဉ်းစားကြည့်အကုန်လုံးကတလတော့ခုနရှောင်လိုက်မှာပဲ
်ရှင်သွေးတင်းနဲ့တော့ဘယ်သူမှဆင်းမှာမဟုတ်ဘူး။ငါတို့ကျွန်တော် degeneration ဖို့ဆိုနော်တောင်းဒီနေ့ကျွန်တော်ကအဲ့လိုမျိုးလဲကျွန်တော်က stand လုပ်နိုင်ဖို့သစ္စာရှိဖို့ရည်ကြီးပါတယ်။တချို့လေပမာပြီးမှယာဒူးအတွက်သစ္စာမရှိတော့ဘူး။ religion ပြောင်းလိုက်တယ်။ပင်စင်ယူမှပဲခရစ်ယာန်ပြောင်းလို့တော့မယ်။တကယ်ရှိတယ်တကယ်ရှိတယ်နော်ကျွန်တော်အတိအထဲမှာလည်းရှိတယ်ဂျပန်သွားဖို့ရွေးတဲ့ချိန်မှာရှင်နေပြီဟိုမှာလည်းနောက်ဆုံးအဲ့မှာတစ်ခုပဲ तू လည်းတော်တယ်ဟိုသူလည်းတော်နေပြီဒါပေမဲ့အဲ့တစ်ခုပဲကုနာ religion မှာကွာတယ်ပြန်ပြင်ရေးလိုက်တယ်ဒီနေ့သစ္စာမရှိဘူးနော်ကျွန်တော်အဲ့ချိန်ဒီမှာလည်းကျွန်တော်သစ္စာရှိဖို့ရည်ကြီးတယ်ဒိုင်လာယာဒုနဲ့လည်းလဲနိုင်တယ်အသက်နဲ့လည်းလဲနိုင်တယ်ဖျားရှင်ဘုရားအဲ့လောက်ထိသူတစ္ဆာရှိတာဖြစ်တယ်။နော်ဒီနေ့လည်းကျွန်တော်ကတစ္ဆာချင်ကြအောင်။ဒီတဲ့ချမ်းမဲ့အခြေအနေတွေကလာအောင်မှာဖြစ်တယ်။နော်ဒီနေ့ကိုဗစ်လေးတစ်ချက်တစ်ချက်ကျွန်တော်ကမျက်တောင်ခတ်ပြတ်လိုက်တာတော့ဖျားရှင်အောင်နေပျောက်သွားတော့။အများကြီးပဲပြောရင်လည်းမကြိုက်ဘူး။အာမင်။တစ္ဆာမရှိဘူး။နော်တော့ဒီနေ့ကျွန်တော်တွေကကဖျားခင်ကျွန်တော်ကဆောင်းမွေးစစ်တာဒီနေ့တချွတ်နေရောမတိလိုက်ဘူးအဲ့ဒီဆောင်မွေးတချွတ်မအောင်ဒီဆောင်မွေးအောင်ရတဲ့ဒီမှာရှိတဲ့ပရိသတ်တွေဖျားရှင်ချီးမြှုပ်มาဖြစ်နေတယ်အာမင်ဟာလေလုယာဟာလေလုယာအာမင်ထူရအောင်တော့ကြာကျွန်တော်တယောက်ပဲဆိုရင်ကျွန်တော်ဝိုင်းထူနေဝင်ပရိသတ်လည်းရှိပါလေနော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကဘာလို့ဆိုတော့ဖျားရှင်ရန်တက်နိုင်တယ်ဆိုတော့ကျွန်တော်ကတက်တည်ထူဖို့ဖြစ်ပါတယ်။နော်ဒိုင်လာကသစ္စာရှိပြီးတော့ယက်တီလိုက်တဲ့အဲ့ဒီကုနာဘာမုတ်တဲ့ကုနာအသေးဖွဲလို့ထင်ပြီးတော့ယက်တီလိုက်တဲ့သစ္စာရှိခြင်းကဘာမုတ်လို့တနိုင်ငံလို့ဖျားကိုတိကျမှုဖြစ်သွားတယ်။တနိုင်ငံလို့တရားမဟုတ်ဘူးနော်သစ္စာရှိခြင်းနဲ့ပဲယက်တီလိုက်တာ။တကယ်တော့သူ့ကိုခေါ်လာတာရှာဒရမရှင်နဲ့ဒိုင်လာတို့ကိုပြောင်းပြန်နာမှုခေါ်လာတာတကယ်တကယ်တော့ရှာဒရမရှင်ဒိုင်လာကဘာဘလုံမြို့ကြီးပြန်ပြီးတော့ပြောင်းပြန်လှန်သွားတယ်အာမင်ကျွန်တော်သစ္စာရှိကြရအောင်နော်ဆိုတော့ဒီနေ့သစ္စာမရှိတဲ့သူကိုတော့ဘာမှမလို့ခြင်းပါဘူးနော်အိမ်တောင်ဘက်တောင်မလို့ခြင်းဘူးဟုတ်တယ်လေသစ္စာမရှိဘူးသစ္စာမရှိတဲ့မိမကိုယ်လာပြီးတော့ပြောကမ်းလိုက်တော့ sorry dear darling ပြောလိုက်ပေါ့သူကျဉ်တ်တော့အောင်ပါဟုတ်တယ်လေသစ္စာမရှိဘာလုပ်မှာလဲဘယ်သူမှကွနာ every area မှာမလို့ဘလို့မလို့ခြင်းဘူးနော်ဘလောက်ပဲတော်တော်ဘလောက်ပဲချောချောဘလောက်ပဲလှလှဘလောက်ပဲစိတ်အားကြီးကြီးသစ္စာမရှိဘူးဆိုရင်အချင်းပဲဖြစ်တယ် amenနော်ဒီနေ့ကျွန်တော်ကိုယ်ခွေဘုရားကတစ္ဆာရှိတဲ့ဘုရားရှင်ဖြစ်တယ်အာမင်နော်ယောမခိုင်း3ငယ်4မှာဘုရားလည်းသိပါတယ်ကျမ်းစာလာဒီနေ့ညီလူခတ်သိန်းတို့ဒီတစ္ဆာဖြစ်တော်လဲတဲ့ဘုရားသခင်တစ္ဆာတော်ဒီတည်စေတည်းလူတွေကတော့တစ္ဆာကိုနာမတည်ပါဘူးတဲ့ဒါပေမဲ့ဘုရားသခင်တစ္ဆာတော်ကတော့တည်တယ်နော်နောက်ကျွန်တော် 88 အရေးခင်းတော့ကတော့ကျွန်တော်အိမ်ပြင်မှာရှိတဲ့ကုနာဦးလေးကြီးတယောက်ကတော့သူကဥတ္တရေခင်းတော့သူကပါဝင်ပြီးတော့ဒီတော့ခုဘူးတယ်တော့ခုပြီးတော့ပြန်လာတော့သူကပြောလဲဆိုရင် 88 ရေခင်းမှာကျွန်တော်ပြောလဲဆိုရင်ရီကီရဲ့မပါနဲ့တော့တဲ့သူကကျွန်တော်မပါနဲ့တော့ဘာဖြစ်လို့လဲဆိုတော့အဲခေါင်းဆောင်ပိုင်းနေရတယ်ကုနာသူတို့ကအားရပါရလုံးလုံးပြီးသူတို့ကိုလည်းကုနာအစိုးရချော့ပြီးတော့လုပ်ငန်းတစ်ခုထည့်ပေးလိုက်လက်မချီတော့မင်းတို့ပဲဒုက္ခရောက်မှာတဲ့တော်မလူတွေလည်းရှိရနော်အကုန်လုံးတော့မဟုတ်ဘူးနော်ဒီလိုဆိုတော့ကျွန်တော်တောင်းပြောလိုက်ကျွန်မစိတ်ဆိုးမှလည်းဆိုရင်နော်အခုချိန်မှာတို့အားရပါရပါဝင်တဲ့သူတွေရှိတယ်စာရှိဆိုတယ်အသက်ပေးပြီးပါဝင်တဲ့သူတွေလည်းရှိတယ်နော်ဒါမျိုးလူတွေလည်းရှိတယ်ဆိုတာကိုကျွန်တော်နားလည်ဖို့ပြောတာပါနော်ဆိုတော့ဒီနေ့ဖျားသခင်ကတော့တစ္ဆာဘယ်တော့မှမဖြစ်ဘူးနော်ရေစကြည်လခိုင်းစနစ်25မှာပြောတယ်ငါဒီထာဝရဖျားဖြစ်ငါပြောရင်ပြောသည့်အတိုင်းပြည့်စုံလိမ့်မည်ပြေဆုံးခြင်းလည်းမရွေ့ရ
เนาะဒီဖျားရှင်ကတော့ပြောတော့ပြီးပြီပြည့်စုံခြင်းလည်းမရွေးဘူးတဲ့ငါပြောလည်ပြောသည့်အတိုင်းပြည့်စုံနေပြီဖျားရှင်ကသစ္စာရှိတယ်เนาะကပ္ပဦးကျမ်းခန်း28ငွေ15မှာယာကုတ်ကဘာပြောလဲဆိုရင်ငါဒီတင်ပတ်မှာရှိတင်သွားလေရနဲ့ငါဆောင်မမီဤပြီးတော့တဖန်ဆောင်ခဲ့ဦးမီဂတိထားသည့်အတိုင်းမပြည့်စုံမီတင့်ကိုငါမဆုဟုမိန်တော်မူ၏เนาะဖျားရှင်ကကျွန်တော်တို့ကခုနသစ္စာဂတိထားပြီးပြီဆိုရင် promise ပေးပြီးပြီဆိုရင်ဒီနေ့ယာကုတ်ကိုပြောတယ်လို့ပဲမင်းဘက်မှာငါရှိမယ်เนาะဘယ်လောက်ထိရှိမယ်လဲကကပါဂုံတိတိုင်အောင်ရှိမယ်เนาะတင်သွားလေရနိုင်ဆောင်မမီကျွန်တော်စိတ်ချကျွန်တော်သွားလေရနိုင်ဖယားကံဆောင်မမယ်လို့ပြောရင်တကယ်ဆောင်မတယ်เนาะအာဟိုတန်တေးရနိုင်ခီးသွားနေဘုံမလို့တန်တေးရနိုင်ခီးသွားမှာမဟုတ်ဘုရားရှင်ကသူဂတိပေးပြီဆိုရင်ဂတိတည်တဲ့အတိုင်းလုံးလုံးတယ်ကျွန်တော်ယုံကြည်နိုင်မှုပဲလို့တယ်ယုံကြည်ရင်ကျွန်တော်သွားလေရနိုင်ရှိမယ်ဆိုတဲ့တက်တည်ကျွန်တော်ခံစားမှာဖြစ်တယ်မယုံတယုံနဲ့လုပ်ရင်တော့ကျွန်တော်ကဘုရားရှင်ပါလေမလုပ်မလုပ်ဘူးเนาะခုနဒီနေ့ចန်းစာဒီလိုပဲပြောထားတယ်တော့ဤပြီးတော့တဖန်ဆောင်ခဲ့ဦးမီဂတိထားသည့်အတိုင်းမပြည့်စုံမီတင့်ကိုငါမစုံမိတ်တော့ဂတိထားတဲ့အတိုင်းမပြည့်စုံရင်တင့်ကိုငါမစုံဘူးเนาะဒီနေ့ကျွန်တော်ကဂတိတော်တွေចန်းစာထဲမှာတမုန်းဖြတ်နိုင်တဲ့ဂတိတော်တွေအများကြီးပဲ3000ကျော်လဲလို့တချို့လည်းပြောနေတမုန်းမဖြတ်နိုင်ဘူးနော်အဲ့ဂတိတော်တွေအားလုံးကဘုရားရှင်သစ္စာနဲ့ကျွန်တော်အဲ့ဒီဂတိတော်တွေမပြည့်မစုံချင်းပို့ဆောင်မယ်နေအာမင်စိတ်ချမပြောင်းနေအတွက်မစိုးရင်ဆိုမစိုးရင်လည်းအဲ့တော်နော်အဲ့ဒါကြီးရှောက်စဉ်းစားမနေနဲ့ချိန်ကုန်တယ်နော်တောင်းကျွန်တော်ဘုရားခင်ကလက်ထက်အပ်ပြီဆိုတဲ့ကျွန်တော်တာသမီကိုအထပ်အထားပြီးပြီဆွတ်တောင်းပြီးတော့စိတ်ချနော်အချိန်မီပြင်ဆင်ပေးမယ်ယုံကြည်တယ်နော်အချင်းလေးဟလာနော်ဘုရားရှင်အချင်းကြီးပြင်ဆင်တယ်ဘုရားသခင်တတ်နိုင်တယ်ဆိုတာကျွန်တော်ယုံကြည်တယ်နော်ဒါအနေနဲ့ကျွန်တော်ဘိုင်းကယုံကြည်စိတ်ချဖို့ပဲဘုရားရှင်ကသစ္စာရှိတဲ့ဘုရားရှင်ဖြစ်တယ်နော်တမန်ကျမ်းစာထဲမှာဘုရားရှင်ဂတိပေးခဲ့တဲ့သူတိုင်းရဲ့အသက်တာကိုပြန်ကြည့်တဲ့အခါမှာလွဲချော်ခဲ့တဲ့သူတယောက်မှမရှိလွဲချော်ခဲ့တဲ့သူတယောက်မှမရှိဂတိတော်ပေးခဲ့တဲ့သူအာဗြဟံဂတိတော်လွဲမချုံခဲ့ဘူး။ယောသပ်ကိုဂတိတော်လွဲမချုံခဲ့ဘူး။နော်။ဆိုတော့ယောရှုကဘလို့တည့်တိခန္ဓာလဲဆိုရင်ယောရှုခိုင်း27 45မှာတော်ပြားဒီဣဒိလာမျိုးဖို့မိန့်တော်မူသောကောင်းကျိုးတစုံတစ်ပါးမှမလျော့ရှိသမျှတို့သည်ပြည့်စုံကြ၏။ကျွန်တော်အရင်ကအဲ့ကျမ်းပိုက်ကိုဖတ်ရင်စိတ်ထဲမှာတိတ်တဘောမတူဘူး။ကျွန်တော်မှတချို့မဖြစ်လို့အကူရောယောရှုကရောအကုန်ပြည့်စုံနေပြောထားတယ်ကျွန်တော်ကိုရောကျွန်တော်မှမပြည့်စုံကိုရောကဘာပြောလဲဆိုတော့ငါဘက်ကလိဟင်းနေတာမဟုတ်မင်းဘက်ကပဲလိဟင်းနေတာဖြစ်နေတယ်အာမင်နော်အကူရောဘာလို့ဆိုရင်ကျွန်တော်ယုံထက်သွားတဲ့အခါမှာအသက်ရှင်သက်သွားတဲ့အခါမှာဘုရားရှင်ရလေးတစ္ဆာကတိထားတဲ့တစ္ဆာသစ္စာရှိတော်မူအမြဲတမ်းပြုလျက်ရှိတယ်။အမြဲတမ်းပြုလျက်ရှိတယ်။နော်မယုံနိုင်တော့အောင်လည်းပြုတယ်။နော်ဘုရားရှင်ရံကောင်းမြတ်တယ်။ဘုရားရှင်ကရံသစ္စာရှိတဲ့ဘုရားရှင်ဖြစ်တယ်။နော်ဆိုတော့ဒီနေ့ဘုရားရှင်ဘက်ကတော့ကျွန်တော်ခုနပြောတဲ့ယာကုတ်ကိုပြောသလိုပဲဂတိထားသည့်အတိုင်းမပြည့်စုံမီတင့်ကိုငါမစွန့်ဘူး။ကြိထားတဲ့အတိုင်မပြည့်စုံရင်တင့်ကိုငါမစွတ်ဘူး။နောက်နေကြံ့ကြခြင်းနဲ့ပတ်သက်ပြီးကျွန်တော်နားလည်ရထားမယ့်အရာကကျွန်တော်ဘက်ကအစင်သိမဖြစ်သေးလို့ဖြစ်ကောင်းဖြစ်နိုင်တယ်။ဘုရားသခင်အချိန်နဲ့ကျွန်တော်အချိန်မတူလို့ဖြစ်ကောင်းဖြစ်နိုင်တယ်။နောက်ချက်တော့ကျွန်တော်တစ္ဆာမရှိလို့ဖြစ်ကောင်းဖြစ်နိုင်တယ်။နောက်ဒီနေ့ညကျွန်တော်ပြန်ပြီးတော့စဉ်းစားငါတို့ဘုရားခင်ဘုရားမှာတကယ်တစ္ဆာရှိပြီလား။ကျွန်တော်လက်ဆူတောင်းတယ်ကိုရောတစ္ဆာမရှိဘဲနဲ့အစီခံခဲ့တဲ့နေ့ရက်တွေအတွက်လည်းနှောင့်တရပါတယ်ဖျားရှင်ကျွန်တော်ကအများကြီးချိန်ပေးထားတယ်
ကျွန်တော်ဆူတောင်းမယ့်အချိန်ကြီးကျွန်တော်မဆူတောင်းမနေရှိခဲ့တဲ့အရာအများကြီးပဲအခုပြန်ပြီးတော့ခုန exercise ပြန်လုပ်ပြီးတော့ဖျားရှင်တော့ဝင်ချင်ကတ်တယ်ကိုရောလို့ကျွန်တော်လည်းခုနအသက်60နှစ်နှစ်ပြည့်တော့မယ်ဖျားရှင်ထိုင်ဘယ်နှစ်နှစ်ဆက်နေရမလဲတော့မသိဘူးနော်ကျွန်တော်ဖျားရ60လောက်နဲ့ထွက်သွားတယ်ကျွန်တော်ကိုကြီးက63လောက်နဲ့ထွက်သွားကျွန်တော်မထွက်ဘူးကျွန်တော်ယုံပါတယ်မထွက်သေးပါဘူးနော်ဆိုတော့ဒီနေ့မလဲဆိုရင်ခုနကြံရှိတဲ့အချိန်ကာလကိုထိထိရောက်ရောက်အစ်ခံခြင်းလေစကားတစ်ခုဆိုတစ်ခုထိထိရောက်ရောက်ဖြစ်စေခြင်းလေကိုတော့ကျွန်တော်တို့ကိုအသုံးပြပါကိုတော့သုံးမှသာလေကျွန်တော်သုံးနိုင်မှာသုံးခံရမှာဖြစ်တယ်နော်ကျွန်တော်ဘုရားကိုလှည့်ဘုရားလို့ကိုမရဘုရားရှင်ကကျွန်တော်စိတ်နှလုံးကိုလေထိုးဖောက်ပြီးတော့မြင်နေတဲ့ဘုရားရှင်ဖြစ်တယ်ကျွန်တော်ဆလာ139ငယ်တစ်ကနေ4ကိုကျွန်တော်ဖတ်ကြည့်အောင်။နော်။အိုးထောင်ဘုရားကိုတော်ဒီအကျွန်ုပ်ကိုစစ်ကြော၍တည်တော်မူ၏။ဘုရားရှင်စစ်ကြော၍တည်တယ်တဲ့။စစ်ကြောပြီးတည်တယ်။အကျွန်ုပ်ထိုင်ခြင်းထခြင်းအရာကိုတည်တယ်တဲ့။နော်ဘုရားရှင်ကကျွန်တော်ထိုင်တာထတာကိုတည်တယ်တဲ့။နော်။ကျွန်တော်တို့အကျံစီကိုဝေးကပင်နားလေတယ်။ကျွန်တော်တို့ဒေါ်လာတော့လမ်းကိုကောင်အေးရာကိုကောင်စစ်စစ်အကျွန်ုပ်ကျင့်တော့အကျင့်အလုံးစုံကိုကျွမ်းတော်မူအကျွန်ုပ်ဒီစကားတစ်ခုကိုမမြတ်တော်လဲအိုးထော်ပြကိုတော်ဒီအချွင်းမဲ့တည်တော်မူဘုရားရှင်မတည်တဲ့အရာတစ်ခုမှမရှိဟန်ဆောင်လို့လည်းမရညာလို့လည်းမရကျော်တကာမှာတရားဟောခဲ့ပြီလူရှင်မှာလည်းဟန်ဆောင်လို့ရကောင်ရမယ်ဘုရားရှင်ရှင်မှာဟန်ဆောင်လို့မရဆန္ဒရှင်မှာလည်းဟန်ဆောင်လို့မရဟုတ်တယ်လေတကယ်ကသားတွေပေါ်လူလို့တို့ copy လိုက်လို့တာယေရှုရဲ့နာမနဲ့ခုနနတ်ဆိုးသွားနေထုတ်တော့စာတန်ကပါဆိုဒီကောင်နေ copy လုပ်နေတာဆိုသိတယ်အတုကြီးဆိုတာသိတယ်ယေရှုကသိတယ်ပေါ်လူလည်းသိတယ်မင်းတို့ဘယ်သူလဲစကားလေးတစ်လုံးပဲဒီကောင်နေထွက်ပြေးခဲ့ရတယ်ထွက်ပြေးတော့ရိုးထွက်ပြေးရင်ကောင်းတာခုနအဝတ်တော်မပါဘူးတဲ့အနာတရားတွေနဲ့ထွက်ပြေးရတယ်အာမင်နော်ဒါအရင်နေ့ကျွန်တော်ခုနဟန်ဆောင်လို့မရဘူးဖျားခင်ရှိမှာတဲ့ဟေပြောဩရစာမှာဘာပြောထားလဲဆိုရင်ဟေပြောဩရစာခန်းကြီး၄ငယ်၃မှာငါတို့ကိုစစ်ကြောစီရင်တော်မူသောသူရှိနိုင်မထင်ရှားသောအရာတစ်စုံတစ်ခုမျှမရှိခတ်သိမ်းသောအရာတို့သည်အကာအကွယ်မရှိဘဲမျက်မှောက်၌လှန်ထားလျက်ရှိကြ၏နော်ကျွန်တော်တို့ကိုစစ်ကြောစီရင်တော်မူသောသူရှိနိုင်မထင်ရှားတဲ့အရာတစ်စုံတစ်ခုမျှမရှိဘူးတောင်းဆာလန်ဆရာကသူစွတောင်းတဲ့ခါမှာဘာပြောလဲဆိုရင်မထင်ရှားသောဒုစရိုက်ကောင်ရဲဝံ့သောဒုစရိုက်ကောင်မပြုမိကြောင်းစီတာပါဒုစရိုက်ကကျွန်တော်အသက်တာကောင်မအုပ်ဆိုးပါစေနဲ့သူစစ်တောင်းနေနော်ဒီနေ့ကျွန်တော်ဘုရားရှင်ကအားကျွန်တော်မထင်မရှားလေးလုပ်တဲ့အရာဘုရားရှင်မမြင်ဘူးလို့မထင်နဲ့နော်ဘုရားရှင်ကအဲ့မထင်မရှားလေးလည်းမြင်တယ်နော်ခတ်သိမ်းသောအရာတို့ဒီအကွဲကမရှိဘူးတဲ့ဘုရားရှင်ရှင်းနိုင်နော်လန်ထားလဲရှိတယ်ဘုရားရှင်ဘယ်လောက်ထိတည်လဲဆိုရင်ယောမဩရစာခိုင်း9အငယ်17နဲ့17မှာဘာပြောလဲဆိုရင်တမဖွားမီရဲ့ထိုသားတို့ဒီကောင်းသောအကျင့်မကောင်းသောအကျင့်ကိုမကျင့်မီတားကြီးဒီတားငယ်၌ကြုံခံရလိမ့်မည်ဟုထိုမိမအားဗျာဒိတ်ပေးတော်မူ၏အကြီးကောင်ကတစ္ဆာမရှိဘူးဆိုတော့ဘုရားရှင်ကမမွေးခင်နဲ့တည်တယ်မမွေးခင်နဲ့တည်တယ်နော်သူရဲ့ကုနာကုနာတာကြီးနဲ့ဆက်ဆိုင်တဲ့ကောင်းကြီးမင်္ဂလာအရန်ကြည့်ပါလေအဲကောင်းကြီးမင်္ဂလာတကယ်တကယ်တော့အားလုံးကကုနာနှစ်ဆ double blessing ကြီးပဲဒါမဲ့ကုနာဤတော့ကကုနာပါလဲဆိုရင်ကုနာနော်သူမောပြီးတော့ဆာနေတဲ့အချိန်ပြန်လာတော့အဲအချိန်မှာယာကုပ်ကလည်းပိန်းချက်ကောင်းနေမှာမတ်ဂျက်ကင်းနဲ့အများအမျိုးတော်လည်းတော့မသိမတ်ဂျက်ကင်းလည်းကုနာပိန်းချက်တော်တော်ကောင်းတယ်နော်ဒီတဲ့ကောင်းတဲ့သူမနေ့ကထပ်ပြီးတော့တွေ့လာသေးတယ်။ကိုမင်းမင်းကျွန်တော် up line မှာမနေ့ကယူဝင်တို့အိမ်မင်းကကျွန်တော်ရောက်တယ်။နော်သူကသူ့ကိုပွဲတော်လာကြွေးပေးပါဆိုတော့ကျွန်တော်သွားပြီးတော့ကြွေးပေးတယ်။နော်ဆိုတော့သူကပိတ်ချက်အရန်တော်တယ်။အခုလည်းပမာပြီးမှသူကခုနဟင်းနေချက်ပြီးတော့တူးနေ။ဒီကနေသူ့ရဲ့ instruction နဲ့သူ့ရဲ့ recipe နဲ့သူကချက်ခိုင်းတာလေ။နော်ဆိုတော့ဒီနေ့ရှာကုတ်ကလည်းကုနာပိန်းချတဲ့ခါမှာကုနာအနံ့မဲရတယ်ဟိုလူကမခံနိုင်တော့
ဒါနဲ့ကွနာယာကုပ်ကလည်းလှင်နေတယ်သူကလည်း opportunity ရရင်ရတယ်လို့သူကအကုန်လုံးကွနာသူကတိမ်ကြုံဖြစ်တဲ့သူတယောက်ရလကားတော့မပေးနိုင်ဘူးတဲ့မင်းရဲ့ကွနာตาကြီးအရရာကိုငောက်ပင်းကလဲမိတယ်ဟိုကလည်းငါအသက်ကြီးပြီဒီဓာကြီးရုပ်လို့ဘာလို့မှငါလောဆယ်လို့လိုတာသမင်းစာငါဘဲရင်တောက်ချင်တယ်ဆိုပြီးတော့ဘဲတစ်ခွနဲ့လဲလိုက်တာနောက်ပြီးမြေကြီးချများစွာချပြီးငိုတော်လဲတဲ့အဲကောင်းကြီးပြန်မရတော့ဘူးဒီလိုပဲချမ်းစာထဲမှာရေးထားတယ်နော်ဒါဒီနေ့ဘုရားရှင်ဘယ်လောက်တိလဲဆိုရင်အမေဖိုက်ထဲမှာရှိစဉ်ကောင်းတဲ့အရာမကောင်းတဲ့အရာတော့မလုပ်သေးဘူးတဲ့ဘုရားရှင်သစ္စာရှိသလားမရှိသလားဆိုတာအကုန်သိတယ်နော်ဒီနေ့လဲကျွန်တော်တက်တာမှာသစ္စာရှိဖို့လိုပါတယ်နော်ကျမ်းစာထဲမှာပြန်ကြည့်လိုက်တဲ့အခါမှာသစ္စာချီခြင်းအပေါ်မှာဘုရားရှင်လုပ်တဲ့ benefit ကကောင်းကြီးရအရန်ကြီးတယ် special blessing မဟုတ်เนาะကျော်ဒီမှာတခါဝင်ရပြီးပါရင် general blessing နဲ့ special blessing ဆိုတာရှိတယ်ဣဒရာလူမျိုးတွေအဲကုတ်တူပြီးထွက်လာတယ်တောက်လျှောက်သူတို့စားဖို့တောက်ဖို့ဘုရားရှင်လမ်းမှာပေးတယ်ဘုရားရှင်ကို complain လုပ်တယ်เนาะတောက်လျှောက်လဲဘုရားရှင်စကားကိုနားမထောင်ဘူးဒါမှမဟုတ်ဘုရားရှင်ကလည်းသူတို့စားဖို့တောက်ဖို့တော့ပေးတယ်။အဲ့ဒါက general blessing ပဲ။ကျမ်းစာမှာပြောဆိုရင်ကောင်းသောသူမကောင်းသောသူပုံမှာတဲ့။နေလဲဘုရားရှင်ပေးတယ်။မိုးကိုလည်းရွာစေတယ်။လူတိုင်းမှာတော့ခုန general ခုနဘုရားရှင်ပေးထားတဲ့ဉာဏ်ပညာရှိတယ်ဒါ general လူတိုင်းမှာဘုရားရှင်ပေးထားတဲ့ကောင်းကြီးမင်္ဂလာရှိတယ်ဒါ general နော် special ကြတော့တရားနဲ့မတူတော့ဘူး။special ဘယ်ပုံမှာရလဲဆိုရင်ဖယားတကူချောင်းယုံခြင်းဖယားရှင်ကိုချစ်ခြင်းနှုတ်ပတ်တရားတော်ဆင်ခြင်းအောက်မေ့ခြင်းဖယားရှင်နဲ့မွေ့လျောခြင်းပုံမှာဖြစ်လာတဲ့ခေါင်းကြီးကတော့ level ချင်းမတူတော့ဘူးကျမ်းစာတော်ကပြန်ကြည့်ပါ level ချင်းမတူအဲ့ဒါက special blessing ဖြစ်တယ်ယောသတ်တို့ရဲ့ချီးမြှင့်ခြင်းက special ဖယားကိုချောင်းယုံတယ်အမျိုးသမီးကနေတိုင်းလာပြီးတော့သွေးဆောင်တယ်ဒါပေမဲ့လည်း no နေတိုင်းသွေးဆောင်တယ်နော်စဉ်းစားကြည့်နော်ပေါ်တီဖိုင်မိမဆိုရင်လည်းကုနာရုပ်ဆူဆူကြီးတော့ဟုတ်မှာမဟုတ်ဟုတ်တယ်ဘယင်မိမတွေကဟုတ်တယ်မလားဟာဆိုတော့ကုနာနေရင်လာသူဆိုတော့ဆုံးကြတော့မရတော့ဒီမိမလည်းကုနာယောသကိုမြင်တော့မနေနိုင်တော့အတင်းဆွဲလွှဲတော့ယောသလည်းထွက်ပြေးတာဘုရားရှင်ယောသကပါငါလည်းဘုရားခင်ရှိမှဒီလိုကြီးမားတဲ့အဖြစ်ကြီးမလုံရဲဘူးနော်ဘုရားရှင်ကတစ္ဆာရှိတဲ့ခါမှာတကယ်တော့တစ္ဆာမရှိရင်ဒုတိယလင်မဲ့ဖြစ်မှာအဲ့ကတော့ဘုရင်မိမရဲ့ဒုတိယလည်းမဖြစ်ဘူးတကယ်တော့ဘုရားခင်ရဲ့တစ္ဆာရှိတော့ second man in Egypt ဒါကိုကျွန်တော်သွားတွေ့ရတယ်နော်ဒီနေ့ကျွန်တော်အားပေးခြင်းနဲ့လူငယ်တွေကျွန်တော်ကဒီနေ့ living together တော့ culture လို့ဖြစ်နေပြီလိုက်စားနေဒါမဲ့အဲ့ဒီစီးရင်ကသူများပါလို့ကျွန်တော်မပါချပါနဲ့ဘုရားရှင်ကတော့ကျွန်တော်လူတိုင်းကိုလေ choose ရွေးချယ်ဖို့ခွင့်ပေးထားတယ်တည်တင်နာတကယ်တည်တင်တင်ကသွေးသားတတ်မဲ့မှုနဲ့ကျွန်တော်ကနာကျွန်တော်ရဲ့ကနာဖခင်ကောင်းကြီးမင်္ဂလာမလဲလိုက်ပါနဲ့ဖခင်ကောင်းကြီးမင်္ဂလာအင်တာမကြီးပါတယ်နော်ယောသကအသက်တော်ပြန်ကြီးလိုက်တဲ့အခါမှာဖခင်ဘုရားတစ္ဆာရှိတယ်လူရှိမှတစ္ဆာရှိတယ်လို့ဖခင်ရှိမှလည်းတစ္ဆာရှိတယ်သူဖြစ်တယ်ညတော့အဲ့အချိန်မှာပေါ်ဒီကမိမလာပြီးသွေးဆောင်တဲ့အချိန်မှာအိမ်မှာတယောက်မှမရှိဘူးเนาะဘုရားခင်ရှိတယ်လူရှိတဲ့အချိန်မှာလည်းဒီမိမသူဆောင်တဲ့ခါမှာ तू no လူမရှိတဲ့အချိန်ဘုရားခင်ရှိတယ်ဘုရားခင်ရှိတဲ့အချိန်မှာလည်း तू က no ပဲတစ္ဆာရှိတယ်ပြီးတဲ့ခါမှာခုနက तू အလုတ်ကင်ပေါ်မှာလည်းတစ္ဆာရှိတဲ့ तू ဖြစ်တယ်ခိုးကပ်ပြီးတော့လုတာမဟုတ်ဘူးတစ္ဆာရှိလွန်အားကြီးလို့ခုနကပေါ်တိဖာ तू ပါပြလိုက်တယ်အိမ်တော့ပါပြလိုက်တာအာမင်။ဒါကိုကျွန်တော်တွေ့ရတယ်။နော်။ဆိုတော့ယောသတက်တံကမှလည်းဆိုရင်လူရှိကောဘုရားခင်ရှိကောလုပ်ငန်းပေါ်မှာကောတစ္ဆာရှိတာကျွန်တော်တွေ့ရတယ်။ယောဘတက်တံကိုတစ်ခါပြန်ကြည့်အောင်။ယောဘတက်တံမှာလည်းကျင်းမှာပဲ။နော်။သူကအချင်းနေပေါ်မှာဘုရားကိုကူကွယ်တာမဟုတ်ဘူး။ကောင်းစားလို့ဘုရားရှင်တော်လိုက်နေတာမဟုတ်ဘူး။ဘုရားရှင်ပေးလို့ကုနာဘုရားခင်ကူကွယ်နေတာမဟုတ်ဘူး။နော်။ဖယားရှင်ကိုယ်တိုင်ကယောဘနဲ့ပတ်သက်ပြီးတော့ဘလို့မှတ်တမ်းတင်ထားတယ်လေကျွန်တော်ကျမ်းစာမှာတစ်ချက်ကြည့်အောင်ယောဘဝတ္ထုအခန်းကြီး1เนาะယောဘကတွတ်သူကျွန်တော်ကခုနဖယားခင်နဲ့တွားလာတဲ့သူပါလို့သူကပြောတဲ့သူမဟုတ်ဖယားခင်တတ်မှတ်တာတစ္ဆာရှိခြင်းဆိုရင်ကျွန်တော်တတ်မှတ်လို့မရဘူး
တစ္ဆာကြည်ချင်းဆိုတာခုနဘလူကတတ်မှတ်လို့ဆိုဖယားကတတ်မှတ်မှအဲ့ဒီဟာအတီးဖြစ်တာနော်ဒီလိုဒါအောင်နားလည်ပို့ရင်ယောမအမည်ရှိသောသူတယောက်သည်ဥစားပြီးနိုင်နေ၏ယောမဝတ္ထုခန်းကြီး1ထိုသူသည်ဆောင်းလင်းဖြောင့်မတ်ချင်းရှိဖယားသခင်ကိုကြောက်ရွံ့သောသူမကောင်းသောအကျင့်ကိုရှောင်သောသူဖြစ်၏နော်ယောမကဖယားရှင်ပေါ်မှာတစ္ဆာရှိတယ်ဖျားရှင်မောတစ္ဆာရှိပြီးအသက်ရှင်တဲ့အခါမှာနော်ဥစားပြီမှာတဲ့ယောဘလောက်ချမ်းသာတဲ့သူတယောက်မှမရှိဘူးနော်ဖျားရှင်ကိုယ်တိုင်ကခုနယောဘရဲ့တစ္ဆာရှိခြင်းကိုမြင်တဲ့အခါမှာစာတောင်းကိုစိန်ခေါ်တယ်ယောဘစိန်ခေါ်တာမဟုတ်ဒီနေ့ကျွန်တော်ခုနစာတောင်းတော့ပြီးစိန်ခေါ်နေနော်တချို့စာတောင်းကိုစိန်ခေါ်ရင်ဒုက္ခရောက်တဲ့သူတွေအများကြီးပဲကျွန်တော်တွေ့တယ်စာတောင်းကျွန်တော်စိန်ခေါ်ဖို့မဟုတ်စာတောင်းသူလာချရင်ချပါလိမ့်စေဖျားရှင်ခုနစီတာပါလိမ့်မယ်နော်ကျွန်တော်စာနာကိုစင်ခေါ်မှုဒီနေရာမှာကတော့ယောဘစင်ခေါ်တာမဟုတ်ဘုရားခင်ကယောဘဘက်ကနေစင်ခေါ်တာနော်ငါကြုံယောဘကိုတွေ့လာဆိုအာတွေ့တယ်တဲ့ကိုတော့သူ့လည်းကောင်းကြည့်ပြီတယ်သူ့ရဲ့အဥ္စာပစ္စည်းတွေလည်းကွယ်ကားထားတော့သူကကိုးကွယ်မှာပေါ်တယ်နော်ဒီထဲမှာဒီယောဘလိုလိုကျွန်တော်ကညီကောင်မတွေဖြစ်တယ်အာမင်ဟာလေလုယာအချင်းကြီးကြောင့်ကျွန်တော်ဒီမှာလာပြီးကိုကွယ်နေတာမဟုတ်ဒီမှာလာကိုကွယ်လို့ဘာရမှာမရဘုရားရှင်အကောင်းမြတ်ဆုံးနှုတ်ပတ်တရားတော်ရတယ်အာမင်နော်ဆိုတော့ဒီနေ့ကျွန်တော်ခုနမှဆိုရင်ယောဘအသက်တာမှာတစ်နေ့ချင်းမှာအကုန်ကုန်သွားတယ်စဉ်းစားကြည့်ဆရာဂျိုးဆက်ပြောတာနော်လူတယောက်အိမ်ရောက်ပြီးတော့ပတ်စံတောင်းဖို့မရှိတော့ဘူးလို့ဗမာပြည်မှာတခါချင်ညာခလိုက်တာအဲ့လိုချက်ချင်းယူသွားတယ်တကယ်လည်းယူနိုင်တယ်နေစဉ်းစားကြည့်နော်ဆိုတော့ဒီနေ့ယောဘကမယူဘူးယောဘကဘာပြောလဲဆိုရင်အဲ့ဒီအချိန်တွေထဲမှာနော်သူ့မိမကတော့ဘာပြောလဲဆိုရင်နော်ယောဘတကူလုံးကနာခေါင်းနဲ့ခြေပြားထိအနှစိမ့်နေပေါက်ပြီးတော့ယောဘဒီကိုချစ်စီအိုးချမ်းကိုကင်၍မိဘထဲမှာထိုင်လေ၏အနှစိမ့်နေပေါက်အိုးချမ်းနေတော့သူ့ရဲ့ကိုယ်ကိုချစ်နေရတဲ့အချိန်ကာလအဲ့ခါမှာသူ့မိမကဘာလို့ပြောလဲဆိုထိုကမရကတင်းဒီဖြောင်းမတ်တော်တရားကိုဆွဲလန်းသေးသလောတဲ့ဘုရားသခင်ကိုစွန့်ပယ်၍တေလောဟုဆိုတယ်နော်ယောဘမေဟာတော်တော်လေးကချစ်စရာကောင်းတယ်နော်ယောဘကမင်းဖြောင်းမတ်တဲ့တရားကိုဆွဲလန်းနေသေးလားဒီလောက်နေဒုက္ခရောက်နေတာလေတော်တော်လေငါရဆိုမင်းနေရာမှာကုနာဆက်မကုတ်ွယ်တော့ဘူး तू ပြောချင်တာကနော်ဘုရားသခင်ကိုစွန့်ပယ်၍တေလောတဲ့ယောဆုပဲခိုင်းတော့မဟုတ်သေပါသေခိုင်းနေတာယောက်ျားအစ်တစ်ယောက်လိုချင်တာမသိဘူးနော်ယောဘကလည်းပဲချက်ချင်းပြောတယ်မိမမိုက်ပြောတဲ့ကဲ့သို့သင်သည်ပြော၏အဘယ်သို့နည်းငါတို့သည်ဖျားကင်လက်တော်မှဒုက္ခချမ်းသာကိုခံသည်ဖြစ်ခံယူသည်ဖြစ်၍ဒုက္ခဆင်းရဲကိုမခံရသလောယောဘသည်ဤမှုများနှင့်တွေ့ကြုံတော်လဲနှုတ်ဖြင့်မပင်ပါယောဘသစ္စာရှိတယ်ဒီလောက်အဲ့ဒီလောက်ကဆုံရှုံသွားတဲ့အထဲထဲမှာတကယ်ဆိုကောက်ကုန်းကောက်စရာတော့မရှိတော့ကုန်ပြီဥစ္စာပစ္စည်းကိုဆုံရှုံနေမကောက်ဘူးသူ့ရဲ့ငယ်သားတွေကဂျုံနေရောသူ့ရဲ့သားသမီးတွေကအားလုံးကုန်သွားတာဒါပေမဲ့ယောဘတစ္ဆာမပြတ်ဘူးဒီနေ့ကျွန်တော်တက်တာမှလည်းကတစ္ဆာမပြတ်ဖို့အရေးကြီးတယ်ဘလို့ပဲအချိန်ကြီးရောက်ရောက်တချို့နေရာတွေကဖျားကကျွန်တော်ရဲ့ယုံကြည်ခြင်းကိုဆန်းတန်းတယ်တစ္ဆာရှိခြင်းကိုဆန်းတန်းနေရဖြစ်တယ်ယောဘကအဲ့တိုင်းဆုံးမတတ်တော့သူ့ရဲ့တစ္ဆာရှိခြင်းပေါ်ဖျားရှင်အားလုံး double နှစ်ဆတော့ကောင်းကြီးမြင်မှန်းနဲ့ဆုံးတတ်သွားတယ်။နော်ယောဘရဲ့သားသမီးတွေဆိုရင်ခုနအဲ့တိုင်းမိမှာသူ့ရဲ့သမီးတွေတော့ချောတဲ့သူတယောက်မှမရှိဘူးလေ။နော်။ဒါတော့ဒီနေ့ကျွန်တော်တို့တစ္ဆာရှိဖို့ဒီနေ့ဖျားရှင်ကလိုချင်ပါတယ်။နော်။ဟာနာကျွန်တော်ကျမ်းစာထဲမှာပြန်ကြည့်လို့တဲ့ခါကျတော့တစ္ဆာကတိထားတဲ့အတိုင်းတစ္ဆာကိုကိုဖြေတယ်။သူသားလေးတယောက်ပဲတောင်းတယ်။ဘာလို့ဆိုမြုံနေမိမဆိုတာခုနသူများရှေ့မှာဗာလဲ။မျက်နှာမရဘူး။အချိန်ခံရတယ်လို့သူများခံစားရတယ်။နော်။ဒါမဲ့သူစုတောင်းတယ်ဘုရားခင်ကိုခုနဒီသားလေးကိုပေးပါတဲ့။တိရခန်းကြီးတိငယ်ဆက်တင်ပါဓမ္မရာဆိုပထမဆောင်ခန်းကြီးတိငယ်ဆက်တင်ပါ။အိုးကောင်းကင်ဘုရားရှင်ထောက်ဘုရားကိုရောဤဂျမကိုမေးလျော့တော်မူမူပဲ။ကိုယ်တော်ဤဂျမဤစီးရဲခြင်းကိုကြီးရှုကြီးရှုအောင်မေသဖြင့်တားယောက်ချားကိုပေးသနာတော်မူလျှင်သ
ူဤသဖြင့်ရိတ်ချင်းကိုအလင်းမပြုတသက်လုံးထောဘုရားဤကြုံဖြစ်စေခြင်းကကျွန်မအပ္ပါမိဟုသစ္စာကလေးပြုလေ။နော်သူကဆူတောင်းတဲ့ကွာခလေးယောက်ျားတိုင်းယောက်ျားပင်တဲ့သူကနာဇရီလူဇပင်မဖြတ်တော့ဘုရားရှင်ကိုတသက်လုံးပေးမယ်။နော်ဆိုပြီးတော့သူကတိသစ္စာပြုတယ်။နို့နှစ်กว่าပြီးမှအသက်၃နှစ်ရှိသောနွားတကောင်မုံညက်တေးအဖာစပည့်တပူးနေတကွာသူငယ်ကိုဆောင်သွားရင်ရှီလောမျိုးနဲ့ထော်ပြားရဲ့အိမ်တော်သို့ရောက်လေ၏ထိုအခါသူငယ်သည်နုနယ်သေး၏ကိုရောအသက်ရှင်သည့်အချိန်ကျမသည်ယမန်တခါဤရက်၌ကိုရောအနာမှာရက်လက်ဆူတောင်းသောမိန်းမဖြစ်ပါ၏ထိုအခါဤသူငယ်ကိုရမည်ကြောင်းဆူတောင်းပါ၏တောင်းသည့်အချိန်ထော်ပြားပေးသနာတော်မူထိုကြောင့်ကျမသည်သူ့ကိုထော်ပြားအားငှားပါပြီသူသည်တသက်လုံးထော်ပြားထံတော်၌အငှားခံ၍နေရပါမည်ဟုတောင်းလျှောက်ပြီးမှထိုရက်၌ထော်ပြားကိုခိုးပေသစ္စာကြိထားတဲ့တိုင်နော်တယောက်ထက်သားလေဘယ်သူမှမပေးနိုင်ဘူးဒီလိုစဉ်းစားကြည့်ကျွန်တော်ရဲ့ညီလေးကျွန်တော်ကကျွန်တော်အဖေဒါရိုက်တာအမေရိကန်လာတော့သူကကလေးမရှိကောင်းလာတယ်ခမည်းသားပေးစားပေးမလားတဲ့ငါခေါ်သွားမယ်ငါကြောင်းကောင်းကောင်းထားပေးမယ်ကျွန်တော်အဖေပြောကျွန်တော်တော့မပေးနိုင်ဘူးတို့တဲ့ဘုံလာလေးကိုမပြီးနိုင်ဘူးနော်ဆရာဒီနေ့လည်းကျွန်တော်တက်တာထဲမှာခုနတရားလွယ်တဲ့ကိစ္စမဟုတ်တော့နော်ဒီတယောက်တည်းကိုခုနဘုရားသခင်အပိုင်ပေးလိုက်တာဘုရားရှင်သစ္စာကတိထားတဲ့သစ္စာဝတ်ကိုဖြည့်တဲ့ခါမှာဘုရားရှင်ကသူ့ရဲ့အိမ်ကိုချီရှူချွာလာပြီးတော့တဲ့ဘာလို့လဲဆိုရင်သူမတောင်းတဲ့ဆုသားသုံးယောက်နဲ့တမီးနှစ်ယောက်ကိုထပ်ပေးတယ်ကျွန်တော်ဒီနေ့သစ္စာရှိကြရအောင်ဘုရားရှင်သစ္စာရှိခြင်းကိုတိမှတ်တဲ့ဘုရားရှင်ဖြစ်တယ်ကြည်နေတဲ့ဘုရားရှင်ဖြစ်တယ်ငငယ်အသေးငယ်တော့အမှုမှာကျွန်တော်လုပ်တဲ့ခါမှာသစ္စာရှိပါဘာပဲလုပ်လုပ်ပကံပဲဆေးဆေးကြမ်းပဲတိုက်တိုက်ဆူရှိပဲလိမ့်လိမ့်ကားပဲမောင်းမောင်းသစ္စာရှိဖို့လိုတယ်နော်ဒါကခုနအာဆန်သူ့ရဲ့ခုနစီမကားမောင်းနေတဲ့သူပါဆိုသစ္စာရှိအောင်သူကပြောတယ်လုပ်ပါတားရဲကြတော့လုတ်အဲ့တိုင်းသစ္စာရှိရင်တားရဲကြတော့လုတ်ကြည့်ခမကုနာချင်းမြောက်ချင်းမခံရင်ကျွန်တော်ကြိုက်တယ်လို့ပြောသူတော်စိန်ခေါ်တာသူလည်းဒီတိုင်းပဲသူလုတ်ခဲတာသစ္စာရှိစွာနဲ့သူလုတ်ခဲတဲ့အခါမှာဒီနေ့ကိုဝါဆန်ကဝဲဟောက်အကြီးဆုံးပဲသူ့ရဲ့ကြီးတာမရှိတော့နော်ဖျားရှင်အောင်အောင်ပဲသူ့ကိုချင်းမြင်တယ်နော်ဒါကိုကျွန်တော်တွားတွေ့ရတယ်ဆိုတော့တော့ဒေသနာကြံခိုင်းငါငယ်လေးမှာထော်ပြားထံနဲ့သစ္စာကတိပြုမိလင်းနဲ့သစ္စာဝတ်ကိုမဖြေဘဲမနေနဲ့သစ္စာကတိပြုသည့်အတိုင်းသစ္စာဝတ်ကိုဖြေတော့เนาะဒီနေ့ကျွန်တော်ကသစ္စာကတိထားတာပြီးဆိုရင်တော့အဲ့သစ္စာဝတ်ကိုဖြေပါတဲ့မဖြေဘဲမနေနဲ့တဲ့เนาะမပြုနိုင်ရင်ခုနသစ္စာကတိထားရတဲ့သစ္စာဝတ်ကိုမပြုနိုင်ရင်အလင်းမပြုနဲ့တဲ့ဒီလိုပဲကျမ်းစာပြောထားတယ်ဘုရားရှင်ဖြစ်မတင်ပါဘူးကျွန်တော်တို့ကသစ္စာကတိပြုလို့ပါဒါပေမဲ့သစ္စာကတိပြုပြီဆိုရင်လေပြုနိုင်တဲ့ဝတ်ကိုဘုရားရှင်ပြင်ဆင်ပေးမယ်လို့ကျမ်းစာမှာရေးထားပြီးပြီเนาะတော့ဒီနေ့ကျွန်တော်သစ္စာကတိကျွန်တော်ပြုဖို့အရန်ဟောကသစ္စာเนาะဤတိုင်းလေစိတ်မပြတ်ပါနဲ့เนาะကျွန်တော်ဘုရားရှင်ကပြုရတဲ့အခွင့်ကိုဘုရားရှင်ပေးမယ်เนาะဒီနေ့သစ္စာရှိခြင်းဆိုတဲ့နေပင်ကအင်ပဒမကျေဝန်ပါတယ်เนาะဆိုတော့ဒီနေ့ကျွန်တော်ရဲ့နေ့စဉ်အသက်ရှင်ခြင်းဘုရားရှင်နဲ့တွားလာခြင်းအချိန်ယူခြင်းเนาะတမန်ကျမ်းစာဖတ်ရှုခြင်းဆုတောင်းခြင်းမှာသစ္စာရှိပြီလားဘုရားကြောင့်တက်ဖို့အရင်မပြောဘူးเนาะကျွန်တော်ကျမ်းစာဖတ်ခြင်းမှာသစ္စာရှိပြီလားဆုတောင်းခြင်းမှာသစ္စာရှိပြီလားတချို့ကျမ်းစာနေ့တိုင်းဖတ်တဲ့သူတွေအများကြီးရှိတယ်ဆုလည်းနေ့တိုင်းမတောင်းတဲ့သူတွေအများကြီးရှိသေးတယ်ရောက်ခါကျကိုရောစီကလိုချင်တာတော့အချီချီပဲနော်ကိုဝတ်တရားတွေပြည့်နေတော့အများကြီးပဲတစ္ဆာမရှိပဲနဲ့ကျွန်တော်အသက်ရှင်နေတာအများကြီးပဲဒါကိုတွားတွေ့ရတယ်တကယ်ပဲဖျားခင်တဲ့ပုံမှန်ကျွန်တော်အချင်းယူပြီလားနော်ကျွန်တော်မိသားစုပေါ်မှာတကယ်တစ္ဆာရှိပြီလားစဉ်းစားနော်ကျွန်တော်မိသားစုပေါ်မှာတကယ်တစ္ဆာရှိပြီလားကျွန်တော်အလောက်ကိုင်းမိမိရဲ့ boss ပေါ်မှာတစ္ဆာရှိပြီဘုရားရှင်အနန္တထားတဲ့အမှုမှာကျွန်တော်သစ္စာရှိစွာနဲ့ပါဝင်နေသလား
เนาะကောင်းသောဘာနာစိုးဖြစ်ပြီလားမိတ်ဆွေတငယ်ချင်းတွေပေါ်မှာကျွန်တော်သစ္စာရှိပြီလားပေးကမ်းခြင်းမှာသစ္စာရှိပြီလားเนาะ random ရှိတာဒီနေ့ပြီးခုနပြီးလိုက်မပြီးလိုက်နဲ့တော့ဘယ်နှဟင်းကိုသူတနေ့ခုနလေးပြန်စီးသွားတဲ့ချိန်မှာအဲ့တော့သူရောက်ခမမတော်သေးဘူးသူတို့ခုနခီးသွားနေတာဖိုးကြီးကလေးပြန်စီးနေရင်းနဲ့ဝိညာဉ်တော်ကဖော်ပြလို့ဘယ်နေရဲ့တနေ့ကျရင်မင်းကသမက်ဖြစ်မှာတဲ့ဒီလိုဖော်ပြတယ်သူကမေးတယ်ငါသမက်ဖြစ်မယ်ဆိုတော့တဲ့ငါမင်းတခုမေးချင်တယ်မင်းသစ္စာရှိသလားတဲ့ပေးကမ်းချင်မှာသူကငါစိတ်တွေ့တဲ့ခါလည်းပေးတယ်စိတ်မတွေ့တဲ့ခါလည်းမပေးဘူးတဲ့သူကမင်းဆိုအေးတဲ့ဒါကငါမင်းကို notice ဖြစ်တယ်တဲ့မင်းအောင်မြင်သောအမှုတော်ဆောင်တယောက်ဖြစ်နေပြီမင်းမင်းငွေကြေးပိုင်းဆိုင်မှာဆင်းရဲနေတယ်အဲ့ဒါကိုပြောတာ back bay နဲ့အကုန်ပြန်ပေးခွာ back bay နဲ့အကုန်ပြန်ပေးခိုင်းတယ်သူလည်းရှိသမျှခုနဗန်ထဲကနေအကုန်ပေးလိုက်15ပြားပဲကျန်တော့တယ်အဲ့မှာခုနသူဗန်ထဲမှာ15ပြားပဲခုနကျန်တာမြင်တဲ့အခါကျအလုပ်တွေလူတွေအများကြီးထွက်သွားအချိန်ကြီးမကောင်းတော့အဲ့မှာခုနအဖွားကြီးတယောက်တော့သူ့ရဲ့ secretary တယောက်ကျန်ခဲ့တယ်သူကလည်းလက်နေဆက်ရရင်လက်တချောင်းနဲ့ပဲရိုက်တတ်တယ်။တခြားမှာအလုပ်ရှာလို့မရဘူး။အဲ့ဖိုင်တောင်တော့ကျန်ရင်လက်နေဆက်တောင်းတချောင်းတချောင်းရိုက်တယ်။အဲ့တချောင်းလည်းတယောက်ပဲကျန်တယ်။ဒါပေမဲ့ within 7 months ဖျားရှင်ကောင်းကြီးမင်းကအကုန်အစင်ပြန်ပြီးတော့တွန်းလောင်းနေတယ်။ဒီနေ့တစ္ဆာရှိဖို့ရည်ကြီးတယ်။နော်ဒီနေ့လည်းခုနကကျွန်တော်ခုနဒီအသင်းတော်ကြီးတို့ကျွန်တော်ခုနတကယ်ကျွန်တော်ယူပါရောရှိရင်ကျွန်တော်တစ္ဆာရှိခြင်းအရေးကြီးပါလေ။နော်အိမ်ဝယ်တဲ့ခါမှလည်းပါလေ။သစ္စာရှိရတယ်ပေးရတယ်နှစ်30ဟုတ်တယ်မလားเนาะဒီတိုင်းပဲကျွန်တော်လည်းကတော့เนาะတနေ့ကျရင်ကျွန်တော်နောင်လာနောက်သားတွေကိုယ်ွယ်ဖို့တွေ့တယ်ကျွန်တော်ခုနထားခဲ့ရမှာဖြစ်တယ်เนาะကျွန်တော်ပေးကမ်းခြင်းမှာသစ္စာရှိဖို့ရည်ကြီးတယ်အသင်းတော်မှာသစ္စာရှိဖို့ရည်ကြီးတယ်เนาะကျွန်တော်ရဲ့ဓမ္မဆရာပေါ်မှာလည်းသစ္စာရှိဖို့ရည်ကြီးတယ်အာမင်เนาะ attendance လည်းသစ္စာရှိဖို့ရည်ကြီးတယ်เนาะသစ္စာရှိခြင်းရဲ့လက္ခဏာကတော့ဘာလဲဆိုရင်မြန်မြန်တည်ကြည်တယ်ပြောင်းလဲခြင်းမရှိဘူး consistent ဖြစ်တယ်အချိန်ပုံမှာခုနမရက်တည်ဘူးအဆုံးထိတိုင်အောင်တည်ကြည်တယ်မစွန့်ဖြစ်ဘူးအပေးမယူအပေးယူမလုပ်ဘူးဆိုတော့ကျွန်တော်တွေ့ရတယ်ဒါအောင်ဒီနေ့ကျွန်တော်အသက်တာမှာเนาะကျွန်တော်ဘာပြောချင်လဲဆိုတော့အရင်တုန်းကသစ္စာမရှိရင်ထားခဲ့တော့အချိန်ဒီမှာဘုရားရှင်ကမြင်နေပါဆိုရင်မနေ့ကအမှုပဲအကိုမေးလိုက်လို့မြင်နေပြောနေတယ်ဒီကနေ့ဆိုတဲ့အချိန်ကာလမှာပြန်ပြီးတော့ကျွန်တော်တစ္ဆာရှိတဲ့အသက်တာကိုတည်ဆောက်ဖို့ကျွန်တော်အားပေးခြင်းနဲ့နော်ဒါဒီနေ့ကျွန်တော်ပြန်ကြည့်လိုက်တဲ့အခါမှာအမေရိကန်မှာတဲ့ first marriage က 45% to 50% divorce ဖြစ်တဲ့တစ္ဆာမရှိတော့ပထမချင်းအိမ်အောင်ပြုတဲ့သူတွေအသက်တာကိုပြန်ကြည့်လိုက်တဲ့အခါမှာ 41% ရာခိုင်နှုန်း 50% သူတို့ marriage တွေပြန်ကွဲနေနော်ဒုတိယချင်းအိမ်တော်ပြုတဲ့သူတွေက 60 to 67% အိမ်တော်ကွဲနေတယ်။တတိယချင်း marriage ပြုလုပ်တဲ့သူက 73 to 74% ပြန်ပြီးတော့အိမ်တော်ကွဲနေတယ်။တစ္ဆာမရှိအောင်။နော်။ဒါအဲ့ဒီဆင်းရဲထဲမှာကျွန်တော်မပါကြရအောင်။အိမ်တော်နေမှာတစ္ဆာမရှိဘဲနဲ့အိမ်တော်နေပြတ်သွားတဲ့အခါမှာသားသမီးတွေရန်နေတာလည်း suffering ရန်ဖြစ်တယ်။ကလေးတွေအယံတနာဖို့ကောင်းတယ်။တချို့တွေဘယ်မှနေရမှမသိဘူး reason လေးပဲကျွန်တော်ကောင်းလေးတယောက်တွေ့တယ်သူမိအနောက်ယောက်ျားယူလိုက်တယ်ယောက်ျားချားလဲသူကခုနမကြည့်ဖြူဟိုတငယ်ချင်းမှာသွားနေတော့ဟိုတငယ်ချင်းဖေးရတယ်ခုနအဆင်မပြေတော့သူ့ကိုမောင်းချလိုက်တယ်အခုဘယ်မှနေရမှမသိဒီလိုမျိုးရှောက်သွားနေတွေ့ရတယ်ဘယ်တော့ဒီစိတ်เนาะကျွန်တော်ခုနကြားတဲ့အနေနဲ့ကျွန်တော်နဲ့ကျွန်မမှကြားတဲ့အခါမှာစိတ်ထဲမှာမကောင်းဒါတော့ကျွန်တော်ကတကယ်ပဲအိမ်တော်ကိုတိဆောက်တဲ့ခါမှာသစ္စာရှိတဲ့အိမ်တော်ကိုတိဆောက်ကြရအောင်။ဘာပဲလို့လို့ကျွန်တော်ကသစ္စာရှိခြင်းနဲ့ပါဝင်ခြင်းကိုဖျားရှင်နှစ်သက်တယ်။သစ္စာရှိဖို့လိုလားတယ်။ဖျားရှင်ရောက်စီတိုင်းကောင်းကြီးပေးပါစေ။ကျွန်တော်တို့သူစတော်မှုရှိတယ်ဒီနေ့နောက်တစ်ပတ်မှာမမပဲရောက်ပါလေ။မမဆိုကျွန်တော်
်